လာတနာရောတက်ကရေ2558ခုခောဇာတက်ကရေ1389ခုအစုံလာပြည်နေ၂ရက်5လ2015ခုစနေနေ့စင်ကာပူနိုင်ငံမုဂုဝိပဿနာနေ့မုဂုဝိပဿနာတရားစဉ်နေ့လုပ်ငန်းစဉ်ပြန်ပွားရေးဤပဖွဲ့ခွဲအမှတ်1သစ္စာပါရမီဓမ္မယိတ္တမကြီးမူ၍ကျင်းပပြုလုပ်အပ်သောအကျင့်140မြောက်ဝိပဿနာလုပ်ပြီးတရားစခန်းထိမ့်မှဖြင့်ဓမ္မဒါန3ရတ္တာယာဝလောဝါဒသုတ်တန်ဒေသနာတော်ဉာဏ်တရားများယခု5နာရီမှ6နာရီအချိန်တွင်သိလိုတဲ့မေခွန်းများကိုဖြေကြားခြင်းနဲ့ဒေနန္တရားများဆက်လက်နာကြားခြင်းဟုတ်ကဲ့သို့ဒေနန္တရားများနှင့်သိလိုတဲ့အမေးများဖြေကြားခြင်းကိုမပြုလုပ်မီမြတ်စွာဘုရားရှင်အားလည်းပဲနမောတတ္တ၃ချိန်ဖြင့်ရှ िख ိုကြောပြီးသည့်နောက်မိမိတို့နားထောင်ကြရတော့မဲ့မေခွန်းဖြေနှင့်ဒေနန္တရားများကိုချမ်းသာလွယ်ကူသည့်ပုံစံအနေထားဣရိယာပုများဖြင့်ပြောင်းလဲပြီးတော့သက်သာတလို့ပြုပြင်ပြောင်းလဲကစိတ်ရေချမ်းသာစွာနဲ့နားထောင်နိုင်ကြပါပြီ မေခွန်းနေတယ်မှာတဲ့မြတ်စွာဘုရားကတရားအထုတ်ရာမှာအစွန်နှစ်ပါးရှောင်းလေလန်းကအာထုတ်ဖို့မိတ်မာခဲ့တော်လဲတဲ့အချို့ခန္ဓာကိုယ်ပင်မဆင်းရဲတဲ့အတ္တကိလမထလို့ယူဆရတဲ့လေ့ကျင့်ခန်းများဖြင့်လည်းအာထုတ်ကြတယ်ထို့ကဲ့သို့အာထုတ်ပြီးရှင်းမှန်သောမဉ္ဇဉ်ပုံဉ္ဇဉ်ပေါ်နိုင်သလားတဲ့မိမိတို့တခါတည်းမှာခန္ဓာကိုယ်ကိုပင်ပန်းဆင်းရဲစီပေမဲ့ပင်ပန်းဆင်းရဲတဲ့ကိစ္စမျိုးဖြစ်ပေမဲ့ညံပါခဲ့ရင်နဲ့ညံပါခဲ့ရင်နဲ့အဲ့ဒါစိတ်မှန်တဲ့ဝိပဿနာမဉ္ဇဉ်ပုံဉ္ဇဉ်ဖြစ်နိုင်တယ်တဲ့ညံပါခဲ့မှညံဆိုတာကအမှားကိုဖျောက်ပြီးတော့အမှန်ကိုသိတဲ့ညံနောက်တစ်ခါမာကိုဖျောက်ပြီးတော့အမှန်ကိုသိတဲ့ယထာဘူတဉာဏ်နောက်တစ်ခါဝိပဿနာဉာဏ်လို့ခေါ်တဲ့အိဇာဒုက္ခအနတ္တလက္ခဏာ၃ပါးပါဝင်တဲ့ဉာဏ်အဲ့ဒီလိုဉာဏ်မျိုးနဲ့သွားနိုင်ခဲ့မယ်ဆိုရင်တော့ခန္ဓာကိုယ်ပင်မန်းပေမဲ့ခန္ဓာကိုယ်ထိခိုက်နစ်နာပေမဲ့မဉ္ဇဉ်ပုံဉာဏ်ဖြစ်နိုင်ပါတယ်ဒိဋ္ဌိဆိုတဲ့ယူမာရောက်နိုင်ခြင်းနဲ့ဝိပဿနာဉာဏ်ပါဝင်ခြင်းဖြစ်ခဲ့လျင်တဲ့မဉ္ဇဉ်ပုံဉာဏ်ရနိုင်ဘုရားလက်ထက်တုန်းကကြာအကြိုက်ခံရတဲ့ယဟန်ပေါင်ကျိုးသွားတဲ့ယဟန်မိမိလက်ဘင်းကိုဓာတ်နဲ့လီးပြီးတော့ဝေဒနာကိုရှုမှတ်သုံးသပ်ပွားများတဲ့ယဟန်အဲ့ဒါတွေကလည်းပဲခန္ဓာကိုယ်ထိခိုက်နစ်နာတော့လည်းပဲစိမံနဲ့သမာဓိဋ္ဌိဉာဏ်နဲ့ယထာဘူတဉာဏ်နဲ့ဝိပဿနာဉာဏ်ပါဝင်သောကြောင့်ဒါတရားရနိုင်ပါတယ်အဲဒီလိုကိစ္စမျိုးတွေမှာပုဂ္ဂိုလ်တွေရဲ့အခြေအနေအားလျော်စွာပါပဲတချို့ပုဂ္ဂိုလ်တွေကထူလွန်အလွန်လို့ရှိရင်တော့အဲဒီလိုပြင်းပြင်းထန်ထန်ကြိုးစားကြရတယ်တဲ့ပါလွန်နှက်လွန်တဲ့ပုဂ္ဂိုလ်မှာကတော့ပြင်းပြင်းထန်ထန်ကြိုးစားကြရမလို့အဲ့တော့ဒီလိုကိစ္စမျိုးနဲ့ရနိုင်လားဆိုရင်မနေ့ကတုန်းကလည်းပြောခဲ့ပါတယ်ဝိရိယလံတတိလံသမာဓိလံသုံးခုထဲမှာဝိရိယလံတတိလံပညာလံသုံးခုထဲမှာဒါကဝိရိယလံဖြစ်သောကြောင့်ခྱི་ဝေးနိုင်တယ်ဉာဏ်ဖြစ်ဖို့အတွက်ခྱི་ဝေးနိုင်အ
အမေမီတို့သဘောကျလို့အားထုတ်တာကတော့မပြောလို့ပါဘူးလောကကြီးမှာစီးပွားရေးထမင်းစားဖို့အတွက်စီးပွားရေးလုပ်တဲ့သူတွေမှာသူတို့လောက်ရတဲ့ဟာတဲ့တဦးနဲ့တဦးမတူကြပါဘူးသမထတို့ဝန်ကြီးချုပ်တို့စရှိတဲ့အစိုးရပိုင်းဆိုင်ရာအလုပ်ကိုင်များနဲ့ထမင်းစားနေရတဲ့သူတွေလည်းရှိတယ်ကုန်ကြီးစီးတဲ့ရောင်းဝယ်ပြီးတော့ပုံသေးပွဲစားနေရခြင်းထမင်းစားနေရတဲ့သူတွေလည်းရှိတယ်နောက်တခါအတတ်ပညာဖြစ်ကြတဲ့ဆရာဝန်ကြီးနေရာဓာရီနဲ့ထမင်းစားနေရတဲ့ပုဂ္ဂိုလ်တွေလည်းရှိသူတို့လုံရက်တွေဟာတဲ့ဘလို့ပဲလှုပ်လှုပ်နောက်ဆုံးတော့ထမင်းတော့စားရတာပဲသက်တာတာနဲ့ပင်မန်းတာများများရတာနဲ့နည်းနည်းရတာအဲ့ဒါလို့တော့ဝါချတတ်ကြပါတယ်ချမ်းသာနဲ့ဆင်းရဲဝါချတတ်ကြဒုနည်းတူသာပဲတရားလမ်းကြောင်းနေတဲ့မှာလည်းပဲတရားရဲ့အဓိကရည်ရွယ်ချက်ကတော့သက်သက်သာသာလွယ်လွယ်ကူကူနဲ့ရစေခြင်းနဲ့ရည်ရွယ်ချက်ပါသို့တော်ပုဂ္ဂိုလ်တွေကထူလွန်အလွန်နလွန်နေခဲ့ရင်တော့အဲ့ဒါလို့ပြမန်းဆင်းရဲစွာဖြင့်ရှာဖွေကြမှာခုနပြောခဲ့တဲ့ပင်ပင်ပန်းပန်းနဲ့ရှာပြီးတော့မှထမင်းစားတဲ့ဘဝမျိုးအဲ့လိုပါပဲတဲ့နောက်ထပ်မိကွန်တစ်ခုကရက်ရှိတရားစခန်းဝင်ခြင်းနဲ့ပတ်သက်၍ကြာတော်ကြီးအမြင်သုံးသပ်ချက်ကိုတဲ့ငါကြမှတ်သားခွင့်ပြုပါတဲ့ရက်ရှိဝင်တယ်ဆိုတာကအာစိတ်နကအလေးချင်းများများပြုလုပ်ခြင်းပါပဲဒါလည်းပဲမှန်ကန်တဲ့လမ်းစဉ်ဆိုရင်ရရှိဝင်ခြင်းဟာတမာရီဆိုတဲ့မိမိတို့လက်ကျင့်တဲ့လက်ကျင့်ကမ်းမှာတမာရီဆိုတဲ့တဲ့ဝင်ယုံကြည်မှုတဲ့ဝင်စားမှုအားကောင်းနိုင်တော့ကြောင့်ဒါလည်းပဲကောင်းတယ်လို့ပြောရမှာပါပဲတဲ့ဒီတရားလုပ်ငန်းနဲ့ပတ်သက်လို့ကတော့ဘယ်ပုံစံပဲပြုလုပ်ပြုလုပ်မှန်ရင်ကောင်းတယ်လို့ပဲပြောရပါလိမ့်မယ်တဲ့ရက်တူပဲဖြစ်ဖြစ်ရက်ရှည်ပဲဖြစ်ဖြစ်ဘယ်လိုပုံစံနဲ့ပဲအာထောအာထုတ်တူတင်နေနဲ့ပဲအာထောအာထုတ်ကမ္မထမ်းနဲ့ပဲအာထောအာထုတ်အဲ့ဒါဟာတဲ့ကိုတကယ်တည်တည်ချာချာသဘောပေါက်ဉာဏ်ရောက်သိပြီးတော့အဲ့ဒီအသိလေးခိုင်မြဲအောင်အလုပ်ပုံစံနဲ့နေရာဒေသတွေရွေးပြီးတော့လုပ်နိုင်ပါတယ်မှန်ဖို့ပဲရေးကြည့်တယ်လို့ပြောရမှာပါပဲ။အဲနောက်တစ်ခုဝိပဿနာအားထုတ်ရတွင်တဲ့အစွန်းနှစ်ပါးရှာမှမီနားလည်ထားတယ်တဲ့ထိုအစွန်းနှစ်ပါးနဲ့အမှန်လန်းကိုရှင်းပြပေးပါတယ်။အစွန်းနှစ်ပါးကတော့ဇိမ်ခံတဲ့လမ်းစဉ်နဲ့ညှင်းဆဲတဲ့လမ်းစဉ်ဆိုပြီးတော့နှစ်မျိုးပေါ့။ဒါဓမ္မဆက်ကြမှာပြထားတဲ့သဘောတရား။တရားဟိုတုန်းကပြောခဲ့ဘူးပါတယ်။တရားထိုင်လို့ကောင်းလိုက်တာဆိုရင်လည်းပဲအဲ့ဒါအစွန်းတစ်ဖက်ကိုရောက်နိုင်တယ်တရားထိုင်လို့ညောင်းလိုက်တာဆိုရင်လည်းပဲအစွန်းတစ်ဖက်ကိုရောက်နိုင်တယ်ထိုင်လို့ကောင်းတာကတရားမဟုတ်ပါဘူးတဲ့ထိုင်လို့ညောင်းတာလည်းတရားမဟုတ်ဘူးတဲ့ကောင်းတယ်ဆိုတာထိုင်လို့ကောင်းတယ်ဆိုတာမဟာဇွဲနဲ့မိမိတို့စိတ်တမာရီရလို့ထိုင်လို့ကောင်းသွားတာငါထိုင်ရတာသိကောင်းတာပဲဆိုရင်ငါဇွဲနဲ့ကောင်းတော့ကြောက်အဲ့ဒါအစွန်းတစ်ဖက်သို့ရောက်သွားတယ်။နောက်မကောင်းမှုဆိုတာလည်းငါဇွဲနဲ့ငါကိုယ်ကြီးရတော့ဒုက္ခပါပဲဆိုပြီးတော့စိတ်ဆင်းရဲသွားတယ်။မန္တကယ်ကတရားအားထုတ်တဲ့အခါမှာအစွန်းတစ်ဖက်လွတ်ဖို့ဆိုတာငါမရှိတော့မှအစွန်းတစ်ဖက်လွတ်တာပဲ။ငါမရှိတော့ရင်ထိုင်လို့ကောင်းတယ်ဆိုတာလည်းမရှိတော့ဘူး။ထိုင်လို့ညောင်းတယ်ဆိုတာလည်းမရှိတော့ဘူး။ဥပမာဆိုကြပါစို့ကိုမဟုတ်တဲ့သူတစ်ပါးတယောက်ဟာတရားကြာကြီးထိုင်သူထိုင်နေတာကိုဘာမှမထိခိုက်ပါဘူးဘာဖြစ်လို့လဲငါမှမဟုတ်ပဲအေးသူတစ်ပါးကအဲ့ဒါလို့ထိုင်နေတာငါမဟုတ်တော့အကြာကြီးထိုင်လို့ကောင်းတယ်လည်းမရှိဘူးညောင်းတယ်လည်းမရှိဘူးဒါနည်းတူဆိုမိမိခန္ဓာကိုယ်ကထိုင်နေဖြစ်စေရက်ဒီဖြစ်စေအိတ်ဒီဖြစ်စေခန္ဓာကိုယ်ဒီကြီးတဲ့ငါကငါဥစ္စာမဟုတ်ပဲနဲ့ကမ္မထံတရားတွေကပြရတော်လို့ခေါ်တဲ့ဒဇိမ့်ပြင်ပအနေအချင်းစိတ်ကခွာပြီးအမှန်တကယ်လဲစိတ်နဲ့ကိုယ်နဲ့ဟာဒဇိမ့်ပြင်ပ
သက်ဆိုင်မှုမရှိကြတာကိုသဘောပေါက်ပြီးထိုင်ခြင်းထိုင်မထိုင်ခြင်းနေထိုင်တဲ့အခါမှာကြာခြင်းကြာမြန်ခြင်းမြန်ထိုင်နေတဲ့သူဒီငါမဟုတ်ခဲနဲ့စိတ်နဲ့ကိုယ်နဲ့ဖွဲပြီးတော့ဒီခန္ဓာကိုယ်ဟာစိတ်ကဒီခန္ဓာကိုယ်ကိုငါကိုငါငါဥစ္စာမဟုတ်ခဲနဲ့အဲ့လိုသဘောပေါက်ပြီးတော့တရားလုပ်ငန်းကိုထိုင်ခြင်းလမ်းလျှောက်ခြင်းဈဉံလျှောက်ခြင်းအစရှိသည့်ဖြင့်အားထုတ်တဲ့အခါငါကိုမဟုတ်သောကြောင့်ဘလောက်ထိုင်ထိုင်ကောင်းတယ်ဆိုတာလည်းပဲခံစားမှာမဟုတ်ပါဘူးညောင်းတယ်ဆိုတာလည်းခံစားမှာမဟုတ်ပါဘူးစိတ်ကမခံစားရတာခန္ဓာကိုယ်နေရာဖြင့်တော့ထုံကျင်ကြိုက်ခဲ့ဘူးအေးဆိုတာဖြစ်ပေါ်နေတယ်ပါလိမ့်မယ်ခုနကပြောခဲ့သလိုပဲသူများထိုင်နေတာဘလောက်ကြာကြာဘလောက်မြန်မြန်ကိုယ်နဲ့မဆိုင်သလိုစိတ်ကလည်းပဲကိုယ့်ကိုယ်ကြီးကိုကိုယ်နဲ့မဆိုင်တဲ့နေရာဖြင့်မန်တိုင်းရှုမြင်သုံးသပ်ခဲ့ရင်အဲ့ဒါအစွန်းနှစ်ဖက်လွတ်ပါတယ်ထိုင်လို့ကောင်းတယ်ဆိုတဲ့ထိုင်ကောင်းခြင်းကြောင့်သဘောကျတဲ့အစွန်းကိုလည်းမရောက်တော့ထိုင်လို့ညောင်းတဲ့အတွက်ကြောင့်စိတ်ချင်းရဲ့ချင်းဆိုတဲ့အစွန်းတစ်ဖက်ကိုလည်းမရောက်နိုင်တော့ဘူးနောက်တစ်ခါယောနိတော်မနတိကာရအရှင်းပြပေးပါယောနိတော်မနတိကာရဆိုတာကုသိုလ်ဖြစ်ဖို့အတွက်အတွေးပေါ့အကောင်းဘက်ကလက်တွေးတာမှန်တာမမှန်တာသာထားအကောင်းဘက်ကိုလက်တွေးရင်ကုသိုလ်ဖြစ်ဖို့အတွက်တွေးရင်ယောနိတော်မနတိကာရဒါကလည်းပဲသူတွေးတဲ့အပေါ်မှာမူတည်တယ်လူတယောက်ကကိုယ်ကိုဆဲသွားရင်ကျေးဇူးတင်တယ်ဒေါသရဲ့တရုပ်ကိုထုတ်ပြသွားတဲ့အတွက်ကြောင့်မဟုတ်ရင်ဒေါသဆိုတာဘလို့ဟာမျိုးမှန်သိရမှာမဟုတ်ဘူးအခုတော့သူကကြံကြံတန်းတန်းနဲ့ဆဲဆိုသွားတော့ကြောင့်ဩဒါဒေါသပုံစံပါလားအဲ့ဒါလိုအဆိုးကိုအကောင်းလုပ်ပြီးတော့ကုသိုလ်ဖြစ်အောင်ယူနိုင်ရင်ယောနိတော်မနတိကာရလို့ခေါ်တယ်တဲ့အကောင်းကိုအကောင်းလုပ်ပြီးယူတာလည်းပဲယောနိတော်မနတိကာရဘလောက်ဆိုးဆိုးအဆိုးကိုအကောင်းဖြစ်အောင်လုပ်ပြီးယူနိုင်ရင်ဒါယောနိတော်မနတိကာရလူရင်ပြောရင်ဝိဓမတော်ဒေသနာတော်ထဲလာတဲ့ယောနိတော်မနတိကာရဆိုတဲ့အထဲမှာရှေ့ကယောနိတော်အသင့်အားဖြင့်နှလုံးသွင်းတာကုသိုလ်ဖြစ်ဖို့အတွက်နှလုံးသွင်းခြင်းဟာအကောင်းဖြစ်အောင်နှလုံးသွင်းခြင်းဟာယောနိတော်မနတိကာရပါတဲ့ကဲနောက်နံပါတ်3မေခွန်းနဲ့တစ်ခုထဲမှာ3ခုပါတယ်လောကီနဲ့လောကုတ္တရာနေဆက်ကိုရှင်းပြပေးတော်မူပါတဲ့လောကီနဲ့လောကုတ္တရာအခုပြောင်းမှာတော့စိတ်ပိုင်းဆိုင်ရာမှာဆိုရင်ဘုဒ္ဓရဘူးစိတ်လို့ခေါ်တယ်ဘုဒ္ဓရဘူးစိတ်ဆိုတာပုရုဇဉ်အနယ်ကနေဖြတ်ပြီးတော့အရိယာအနယ်ကိုတက်ရောက်သွားတာလူရင်းပြောရရင်ဒီဘက်ကအပူနဲ့အလုတ်ဓာတ်တွေကနေဟိုဘက်ကအငိမ့်နဲ့အေးဓာတ်စီလွှဲပြောင်းပေးသွားတာအဲ့ဒါကိုဘုဒ္ဓရဘူးလို့ခေါ်တယ်ပူနေတာတွေအေးသွားတယ်လှုပ်ရှားနေတာတွေငြိမ်သွားတယ်အဲ့ဒါလိုအဘူကနေအေးပြောင်းခြင်းအလौဒ္ဒကနေငြိမ်တာပြောင်းခြင်းဟာဒါလောကီနဲ့လောကုတ္တရာနေဆက်လို့ခေါ်ပါတယ်လောကီနဲ့လောကုတ္တရာဒီချိန်တွင်ရှာခဲ့သို့လောကီမလျှော့ပဲလောကုတ္တရာနေတဲ့မရောက်နိုင်ကြောင်းဆရာတော်ဘုရားမဆရာတော်မဘုရားဟောတိုင်ရှင်းပြပေးတော်မူပါတဲ့ဒါလည်းလောကီလောကုတ္တရာဟာဖြောင်းဖြောင်းကြီးဆန့်ကျင်ဘက်ပါပဲအဘူနဲ့အေးအလौဒ္ဒနဲ့အငြိမ်အဘူမလျှော့သမျှအေးဘက်ကိုရောက်မှလည်းမဟုတ်ပါဘူးအလौရှားတတ်တွေမငြိမ်သမျှအလौရှားတတ်တွေမလျှော့သမျှအငြိမ်တတ်ပဲလဲရောက်မှာမဟုတ်ဘူးဒါကြောင့်မလို့တစ်ဖက်လျှော့မှာတစ်ဖက်ကိုရောက်မယ်ဆိုတာဒါဘုရားလည်းဒီတိုင်းပဲဟောခဲ့တာပါပဲတဲ့အောက်မှာသူ့ရဲ့ထင်မြင်ချက်ပါပါပါတယ်လောကီနယ်ကိုဒုက္ခသစ္စာနယ်ဟုတကယ်အမှန်တိပါကတကယ်စွန့်ကြရမည်မှန်တော်လဲတကယ်ခန္ဓာညာရောက်မသိသေး၍သာမှန်တကယ်မစွန့်နိုင်သည်ဟုမိမိကိုယ်ကိုမိမိခံယူမိပါသည်ဘုရားတဲ့ဒါလည်းဟုတ်ပါတယ်မွေဟာကြောက်เสียဆိုတာသိရင်မွေကိုဝေးရရှောင်တယ်လို့ပဲဒုက္ခကိုဒုက္ခမှန်သေးချာသိရင်အဲ့ဒီဒုက္ခကိုစွန့်ပြီးသားပဲတဲ့ဒုက္ခမှန်တကယ်မသိလို့သာရောင်းဝါးဝါးနဲ့စွန့်ဟာကောင်းနုံနုံမစွန့်ဟာကောင်းနုံနုံစွန့်တခါမစွန့်တခါဆိုပြီးအဲ့ဒီလိုဖြစ်ကြတာပါတဲ့ကဲနောက်တစ်ခါမိကွန်းတစ်ခုကစကားပြောတဲ့အခါလိုက်နာရမည်ချက်များမှတ်သားရပါသည်တဲ့မပြောမိစဉ်းစားစဉ်းစားပြီးပြောပြီးစကားပြန်စဉ်းစားဒါကိုဆိုလိုတာတဲ့နားထောင်တဲ့သူဘက်ကရောဘယ်လိုလိုက်နာဆောင်ရွက်ရမလဲတဲ့
နားထောင်တဲ့သူဘက်ကလည်းဒီတိုင်းပါပဲမနုဿာနာမသရမေဝသရဟန္တိလူတွေဟာအပြောကိုပဲယုံကြအပြောကိုယုံတော့အပြောရဲ့နောက်မှာဘာသဘောရှိတယ်လဲဆိုတာစဉ်းစားပေးရအပြောရဲ့နောက်ကနောက်ွယ်ကအကြောင်းကိုစဉ်းစားပေးရလောဘနဲ့ပြောတာလားဒေါသနဲ့ပြောတာလားဉာဏ်နဲ့ပြောတာလားဉာဏ်မရှိပဲပြောတာလားအဲ့ဒါလေးတွေစဉ်းစားပေးရမယ်သူများပြောတဲ့သူများပြောတဲ့စကားကိုကိုယ်ကနားထောင်တဲ့အခါမှာအဲ့ဒါလိုလောဘနဲ့ပြောသလားဒေါသနဲ့ပြောသလားဆိုတာသိနိုင်အောင်လို့ကိုကိုယ်တိုင်ပြောတဲ့အခါမှာလောဘနဲ့ပြောမိခဲ့သလားဒေါသနဲ့ပြောမိခဲ့သလားဆိုတာဝေဖန်ကြည့်ပါတဲ့လူတွေရဲ့စိတ်ဟာလောဘဒေါသတွေမှာတူကြပါတယ်တူတဲ့အတွက်ကိုကဒီလိုပြောခဲ့ဘူးယင်သူများပြောတဲ့အခါကျနားထောင်ကြည့်လိုက်သိပါတယ်ကိုယ်ကိုယ်တိုင်လောဘနဲ့ပြောခဲ့မိတာကိုကိုသေးချာတိတဲ့အတွက်ဟိုဘက်ကပြောနေတဲ့စကားတန်နဲ့စိတ်ခံစားချက်ကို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 သေးချာတိထားရင်သူတို့ဘာကိုကြည့်ရင်လဲမြင်တယ်ဒူဒူပါပဲရုပ်ပိုင်းဆိုင်ရာတွေမှာလည်းတသဘောတည်းစိတ်ပိုင်းဆိုင်ရာမှာလည်းပဲလောဘဒေါသဆိုတာပုဂ္ဂိုလ်သားလျင်ပြောင်းသွားမယ်သဘောတရားကပြောင်းတာမှမဟုတ်ပဲဒါကြောင့်မလို့ကိုလောဘမြင်ရင်သူ့လောဘကိုလည်းထင်ပါတယ်ထင်းထင်းရှားရှားနဲ့သိနိုင်ပါတယ်ကိုယ်ဒေါသကိုကိုမြင်ခဲ့ရင်သူများဒေါသကိုလည်းကိုသိနိုင်တာပဲတဲ့။နောက်နားထောင်တဲ့သူဘက်ကဘယ်လိုလိုက်နာဆောင်ရွက်ရမလဲဆိုရင်စဉ်းစားပါကြားကြချင်းကြားပြီးုံနဲ့ပြစ်မထားလိုက်ပါနဲ့ဘာကြောင့်ပြောတယ်လဲဆိုတာအကြောင်းကိုသိတဲ့အထိစဉ်းစားကြည့်ပါတဲ့ခဲအဲ့တော့ဒါနားထောင်တဲ့သူဘက်ကဆောင်ရွက်ရမှာမနေ့ရတော့ကလည်းပဲပြောခဲ့တဲ့ထဲပါပါလိမ့်မယ်မြည်သူကိုမြမညာကြနဲ့မိဘဆရာဖြစ်စေကလည်းသူဟာဘာလပန္နိတာဟုဈာနာခွဲလေတွေ့တိုင်းစေစနစ်ကြစေခွဲစဉ်းစားခိုင်းတာမိဘဆရာပဲဖြစ်စေကမှသူဘာဖြစ်လို့ပြောတာလဲလောဘနဲ့ပြောတာလားဒေါသနဲ့ပြောတာလားဘာဖြစ်လို့ဒီလိုလုပ်နေတာလဲလောဘဒေါသဒိဋ္ဌိမာနတွေကြောင့်လုပ်နေတာလားအိဒါမစ္စိယတွေကြောင့်လုပ်နေတာလားဆိုတာအဲ့ဒါကိုစဉ်းစားကြည့်ပါတဲ့အဲ့ဒါဆိုရင်နားထောင်တဲ့ကိစ္စအတွက်လည်းပဲအကာအကွယ်မိမိတို့အတွက်အန္တရာယ်ကင်းအောင်နားထောင်နိုင်လိမ့်မယ်ဒါကအခုဖြေကပြည့်ပြည့်စုံစုံလုံလုံလောက်လောက်မဟုတ်ပါဘူးစကားပြောတဲ့အခါမှာကိုယ်စကားကသူများကိုတရားဖြစ်ပါစေသူများစကားဒီကိုယ်အတွက်တရားဖြစ်ပါစေဆိုတာကိုယ်တစ်ခေါက်လာတော့ကပြောခဲ့ဘူးပါတယ်အဲ့ဒီအကြောင်းအရာရှင်းပြရမယ်ဆိုရင်နည်းနည်းရှိလို့သူများစကားကကိုယ့်အတွက်တရားဖြစ်အောင်လုပ်ယူလို့ရတယ်အဲ့ဒီနေရာဖြင့်နားထောင်လို့လည်းရပါဒါကတော့အဆင့်မြင့်တဲ့နားထောင်ခြင်းလူရင်းပြောမယ်ဆိုရင်သူပြောတဲ့စကားဟာတဲ့လေးသဘောလို့မိမိကနားလည်ခဲ့ရင်အဲ့ဒီစကားမှာအကောင်းဆိုးဆိုတာမခွဲခြားတော့ပါဘူးလေးသဘောဆိုရင်လူလည်းမပါတော့ပါဘူးအဲ့ဒီလေးကြောင့်ပြောင်းရွှေ့သွားတဲ့ပြောင်းလဲသွားတဲ့ဖြစ်စဉ်တကူယုတ်ဓမလို့တိခဲ့ရင်အတန်ဒီယုတ်တရားပြောင်းလဲသွားတဲ့ဖြစ်စဉ်တစ်ခုလို့တိခဲ့ရင်အဓိပ္ပာယ်တွေကိုဂယုမဆိုင်တော့တဲ့အတွက်လောဘဒေါသတွေငြိမ့်လိမ့်ဒါကြောင့်မလို့စကားနားထောင်တဲ့အခါမှာသူ့စကားကကိုယ့်အတွက်တရားဖြစ်အောင်နားထောင်ပေးလို့ရတယ်တဲ့ဟိုဘက်ကပြောလာတဲ့စကားမှာဒေါသဆိုတဲ့ကျန်းမ်းတဲ့သဘာဝပါခဲ့ရင်အဲ့ဒါကိုမြင်အောင်ကြည့်ရအဲ့ဒီကျန်းတဲ့သဘာဝနဲ့ပူပေါင်းနေတဲ့လေကနေတွန်းလိုက်တဲ့အတန်ရဲ့ပြောင်းလဲမှုပြောင်းလဲတဲ့ဖြစ်စဉ်ရဲ့ကျန်းတဲ့ဖြစ်စဉ်ရဲ့ဈာကနေတွန်းပို့လိုက်တဲ့ဖြစ်စဉ်ရဲ့အဲ့ဒါလိုတွန်းပို့လိုက်တဲ့လေသဘောယုတ်တရားပြောင်းလဲသွားတဲ့အတန်ယုတ်တရားအဲ့ဒီပြောင်းလဲမှုတွန်းပို့မှုကိုဖြစ်စေတဲ့စိတ်နဲ့ပေါင်းနေတဲ့ကျန်းတဲ့ဒေါသကျန်းတဲ့သဘာဝအဲ့ဒါလိုရှုမြင်သုံးသပ်ပြီးနားထောင်မယ်ဆိုရင်သူ့စကားဟာကိုယ့်အတွက်တော့ကောင်းသည့်ဖြစ်စေဆိုးသည့်ဖြစ်စေအမြဲတမ်းတရားဖြစ်နေတယ်ဒါကြောင့်မလို့အဲ့ဒီနီးနယ်လည်းပဲနားထောင်နိုင်ပါတယ်ဒါကတော့အလွန်ဆင်းမြင့်သွားပြီယဟန္တာတို့အစရှိတဲ့တရားသဘောကိုဂါဂနနသိမြင်သွားတဲ့ပုဂ္ဂိုလ်တွေအသုံးပြုတဲ့နီးစနစ်တဲ့ကဲနောက်ပြီးတော့နောက်မေကွန်တစ်ခုကသာမိတုမိစ္ဆာသာရတိခါပုတ်တွင်သမဂုံအာယုံ၅ပါးနှင့်ဆိုင်သောယုတ်ကြည်ခြင်းဖြင့်တည်နှားထောင်ခြင်းစသည်တို့ပါဝင်ပါသလားတဲ့။သာမိတုမိစ္ဆာစာရက၅ပါးသီလ၅ပါးသီလ။နိစ္စဂိတဝါရိတက၈ပါးသီလ။အဲဒီမှာတွေကပါမပါဆိုတာသိသွားပါပြီတဲ့
သိတာသွားပါပြီအဘိဓမ္မိစ္ဆာဇာတာထဲမှာမပါပါဘူးအဲဒါပေမဲ့အဘိဓမ္မာသဘောအရယူရင်တော့ကာမေတုကာမဂုဏ်တို့မှာမိစ္ဆာဇာတာမာယွန်းစွာကျင့်ခြင်းဆိုရင်ထဲ့လို့တော့ရတယ်သီလအနေနဲ့ထဲ့လို့မရဘူးသီလအနေနဲ့တော့မစ္ဆာဂီတာတို့သည်အနာဂံရဲ့သီလဖြစ်သောကြောင့်အနာဂံနေကြမှာပြည့်စုံတဲ့သီလဖြစ်သောကြောင့်၈ပါးသီလထဲမှာပါပါတယ်မိစ္ဆာဂီတာအာမေတုမိစ္ဆာဇာရက၅ပါးသီလဆိုတော့ပါဝင်ပါသလားဆိုရင်မပါဝင်ဘူးလို့ပဲပြောရလဲနောက်မေခွန်းတစ်ခုကပထမနေ့သင်္นานတရားတွင်ပါရှိသောတကယ်မသိပဲလှုပ်ခြင်းအဝိဇ္ဇာသင်္ခါရဒါကပါဠိလိုပေါ့ဒီထဲတော့မပါပါဘူးကြိုက်လို့ပြုလှုပ်ခြင်းတဏှာဥပါဒံကံအထက်ပါနှစ်ခုနှင့်လုံနေသမျှဒုက္ခထဲမှမလွတ်နိုင်သောအချက်နှင့်ပတ်သက်၍ထိုနှစ်ချက်မှလွတ်မြောက်အောင်မည်သို့လှုပ်ဆောင်ရမလဲ။မည်သို့လှုပ်ဆောင်ရမလဲဆိုတော့နံပါတ်၁မှာမှန်ကန်တဲ့လမ်းညွှန်ချက်တိကျတဲ့လမ်းညွှန်ချက်မြတ်စွာဘုရားကိုယ်တိုင်ဟောကြား၍တော်၎င်းဘုရားဟောအတိုင်းကိုတိုက်ရိုက်ကူးယူ၍ဟောကြား၍တော်၎င်းအဲ့ဒါလို့ဟောတာတွေကိုသိပြီးတော့ညာတပရိညာအကြာနဲ့သိအကြာနဲ့သိပြီးတော့လက်ချင်း၍သိလေကျေပြီးတော့သဘောပေါက်တဲ့အထိတိအဲ့ဒီခါမှာညာတပရိညာဆိုတဲ့အကြားနဲ့တိခြင်းအဲ့ဒါလို့တိပြီးတော့ပြုလုပ်ရင်တဲ့အဲ့ဒီနံပါတ်၁ချက်ကလွတ်လိမ့်မယ်အဲ့တော့တိပြီးပြုလုပ်တာနဲ့တပြိုင်နဲ့နံပါတ်၂ချက်ကလည်းလွတ်သွားလိမ့်မယ်တိပြီးတော့လုပ်တဲ့သူဟာကိုကြိုက်တယ်လို့မလုပ်တော့ဘူးတဲ့အဲ့ဒီစီကံနီလန်တိုင်းမဲ့လှုပ်လှုပ်တော့ဒီကနီလန်တိုင်းပဲလှုပ်လှုပ်တာမလို့ကြိုက်လို့လှုပ်တာမဟုတ်ခဲနဲ့မှန်လို့လှုပ်လှုပ်တာမမှန်ကန်ကန်မှန်တာလဲဘာဖြစ်လို့မှန်လဲမှန်တာကိုသိလို့လှုပ်လှုပ်တာဆိုရင်အဲ့ဒီနှစ်ချက်ကလွတ်သွားလိမ့်မယ်တဲ့အဲ့ဒါတရားထုတ်တဲ့နေရာပေါ့ကြည့်တာဆိုရင်သိမှုကအရေးပိုကြီးပါတယ်သိတာနဲ့တပြိုင်နဲ့ကြိုက်တယ်မကြိုက်ဘူးလို့မဆုံးဖြတ်တော့ပဲနဲ့လှုပ်เสียရှိတဲ့လှုပ်ကိုလှုပ်ခြင်းပဲလို့အဲ့ဒီလိုအကြိုက်ကိုပါပယ်သွားနိုင်လိမ့်မယ်တဲ့အကြိုက်ဆွဲတွေပါပျောက်သွားနိုင်လိမ့်မယ်။နောက်မေခွန်းတစ်ခုကမိစ္ဆာအာဇီဝကိုခေါ်ဆိုနိုင်သောမကောင်းမှုဖြင့်အသက်မူဟံအသက်မွေးခြင်း၌အတူရင်ပွားချင်းငါစားခြင်းအပေါင်းခံစားခြင်းပွဲစားလုပ်ရပွဲကပွဲညွန်စားခြင်းတို့လည်းကျုံးဝင်ပါသလားတဲ့။ဒီဟာကလည်းတာမန်အားဖြင့်เนาะအတူရင်နေအပေါင်းခံနေသတ်မှတ်ထားတဲ့ဘောင်တွင်းမှာဆိုရင်ဒီလုပ်ငန်းတွေဟာပြဿနာမရှိဘူးတဲ့။ဥမာပေါင်ခံတယ်အစိုးရပေါင်ဆိုင်နေဆိုတာရှိကြတဖက်ကိုပြေလည်စေလိုတဲ့စိတ်ထားနဲ့တင့်တင့်မြတ်တဲ့အတိုးနှုံးထားတွေနဲ့အလုံးလုံးရင်းနဲ့အရှင်းပြပါတယ်ဝိသမလောဘလို့ခေါ်တဲ့မတရားတဲ့ဖြင့်အတိုးတွေတင်းဆိုရင်တော့ဒါဟာတဖက်ကိုအရှင်းပြအောင်ဖန်တီးပေးရလဲမရောက်နှိမ့်ဆက်ရရောက်တဲ့အတွက်ကြောင့်နဲ့သာမမိတ်္ခာအဇီဝဖြစ်ပါလိမ့်မယ်အရာဒီအတိတ်ဒုက္ခရောက်နေတဲ့သူဟာသူ့မှာဖြည့်ရှင်းเสียရရှိတာလေးပေါင်နံပြီးတော့မှဖြည့်ရှင်းသူ့ခက်ခဲပြေလည်သွားမယ်တင့်တင့်မြတ်တဲ့အတိုးနှုံးနဲ့သူလည်းမတက်တာသူလည်းမပင်ပန်တက်တာတဲ့အခြေအနေဆိုရင်တော့ဒီတက်မုံမကြောင်းဟာမိစ္ဆာအဇီဝမဖြစ်ပါဘူး။အဲမှာပွဲစားတို့ဘာလို့လှုပ်တယ်ဆိုတာလဲတစ်ဖက်ကိုသူယူတဲ့တလောက်သူ့ຢာကင်နှုတ်နဲ့ယူပြီးတဲ့အခါမှာတစ်ဖက်ကလည်းပဲစိတ်အေးချမ်းသာရှိအောင်ဆောင်ရွက်ပေးနိုင်လို့တစ်ဖက်ကစိတ်အေးချမ်းသာဖြစ်ခဲ့ရင်ဒါတမအာဇီဝပဲအတုံတုံကြီးစွာနဲ့ချီးငားလိုက်တဲ့အတွက်ကြောင့်တစ်ဖက်မှာဒုက္ခပိုတိုးသွားမယ်ဆိုရင်တော့ညာမိစ္ဆာအာဇီဝဖြစ်ပါလိမ့်မယ်တဲ့မိစ္ဆာအာဇီဝတဲ့အကျုံးဝင်သွားလိမ့်နောက်ထပ်မေခွန်းတစ်ခုကသတိပဋ္ဌာန်၄ပါးနှင့်ယထာဘူတဉာဏ်ဝိပဿနာဉာဏ်မဲ့ဉာဏ်ဆင်းဆင်းရောက်ရှိပုံကိုအကျဉ်းချုပ်၍ရှင်းလင်းဟောကြားပေးပါတဲ့သတိပဋ္ဌာန်၄ပါးဆိုတာကာယဝေဒနာစိတ်ဓမ္မကာယကရုပ်အပေါင်းလို့ခေါ်တယ်နေကင်ရပြောခဲ့တယ်ရုပ်ကိုရှုပါရုပ်ထဲမှာ32ခုထာတာဆိုတဲ့ပထဝီဓာတ်အာဘောဓာတ်တွေလွန်ခဲ့တဲ့ရုပ်တွေရှိဘယ်ရုပ်ပဲဖြစ်ဖြစ်အဲ့ဒါလိုရုပ်တွေကိုယုတ်တရားမှန်သိဖို့ငါသူတစ်ပါးယောက်ျားမိန်းမမဟုတ်ယုတ်တရားမှန်သိဖို့သိအောင်အားထုတ်နိုင်ရင်ယထာဘူတဉာဏ်နဲ့တကယ်ဟုတ်တဲ့အတိုင်းသိတဲ့ဉာဏ်ယထာဘူတဉာဏ်ငါသူတစ်ပါးယောက်ျားမိန်းမမဟုတ်ဘဲနဲ့ဓာတ်တဘောတွေဟာပေါ်ပြီးပြောက်သွားတာဖြစ်လင်းဖြစ်ချင်းပြက်သွားတာအနိစ္စပြက်သွားတဲ့အတွက်ကြောင့်ကောင်းမဟုတ်တော့ဘူးဒုက္ခပ
ီသဘောသူ့ဟာသူဖြစ်နေတာကိုယ်နဲ့ဘာမှမဆိုင်ဘူးအခိုင်အမာအနှစ်သာရဆုတ်ထားကြိုင်ထားလို့လည်းမရဘူးအနတ္တအဲ့ဒါဆိုရင်ဝိပဿနာဉာဏ်ထူးတဲ့ဉာဏ်ဖြစ်လာနေတာဒုက္ခအနတ္တနဲ့ကြည့်လိုက်လို့ပုဂ္ဂိုလ်သတ္တဝါဆိုတဲ့အပြောတွေလည်းပြောက်အဲ့ဒီအပြောနောက်ကသဘောတရားတွေဒီပင်လျင်ဝိပဿနာအနိစ္စဉာဏ်ရဘာမှမရှိတော့သောအခါမရှိတော့တာကိုသိလိုက်သောအခါထိုးပေါ်မှာအတွေ့အစွဲအကအညိတွေမရှိဘဲနဲ့ကင်းကွာသွားတဲ့ဝိဒါကမဉ္ဇဉ်ဆိုတာဝိဒါကောတိမက်ကောကဉ္ညိမှုတွေတာမှုမရှိတဲ့စွန့်လွတ်လိုက်တဲ့ဉာဏ်မဉ္ဇဉ်အဲ့လိုဆင်းဆင်းရောက်သွားတယ်တဲ့ကာယပိုင်းဆိုင်ရာမှာပုဂ္ဂိုလ်တ ত্ত্ব ဝါပြောက်ရင်ယထာဘူတသဘောတရားကိုရောက်သွားရင်ယထာဘူတကာယဆိုတဲ့ရုပ်ပြောင်းလဲခြင်းတဘာဝကာယမှန်သမျှအကုန်ပြောင်းလဲနေတဲ့တဘာဝတစ်ခုပဲရှိအဲ့ဒါဟာယောက်ျားမိန်းမပုဂ္ဂိုလ်တ ত্ত্ব ဝါမဟုတ်ဆိုရင်ယထာဘူတညာအဲ့ဒီပြောင်းလဲခြင်းဟာလည်းပဲခဏပြည့်ဝခဏပြည့်တိလိုက်တဲ့အချိန်ခါမှာမရှိအနေစာအကောင်းမဟုတ်ဒုက္ခသူ့သဘောတိုင်းသူဖြစ်နေတာနဲ့အခိုင်အမာနှစ်သာရမရှိအနတ္တဆိုဝိပဿနာဉာဏ်နာမည်လည်းပြောက်သဘောတရားလည်းပြောက်သွားတဲ့အတွေ့အတွေ့အဆွဲအတွေ့အဆွဲအကအညီမရှိဘဲနဲ့လွတ်လပ်သွားရင်ဝိရာဂလို့ခေါ်တဲ့အညီတွေ့တာမှုမရှိတော့ရင်ဒိုရာနဲ့ပတ်သက်ပြီးတော့ငြိမ်းအေးသွားတဲ့သဘာဝကိုသိရှိလိုက်ရရင်မဉ္ဇဉ်ဒါချင်းချင်းပြောပြပြီးတာကာယနဲ့ပတ်သက်လို့ဝေဒနာဒုနည်းတူစွာပဲခံစားချက်ဝေဒနာစိတ်ပိုင်းဆိုင်ရာလဲဒုနိတုသာပဲစိတ်ကိုငါစိတ်မဟုတ်ခဲနဲ့တိမှုဟာတိမှုပဲမမှန်ကန်ကန်တိရင်ယထာဘူတအဲ့ဒီတိမှုလေးဟာတိတိချင်းပျောက်သွားပါတယ်နေစာဝိပဿနာဉာဏ်တိပြီပျောက်သွားတဲ့အတွက်ဒရုတစည်းတောင်မှမကြံတော့တဲ့အတွက်တွေ့တာကန့်ကြီးเสียဆွဲယူထားเสียမရှိဆွတ်လွတ်လိုက်တယ်ငြိမ်းရဲသွားတဲ့ဒါကိုတိသွားတဲ့မဉဏ်ဆွတ်လွတ်ခြင်းကိုတိသွားတဲ့မဉဏ်ဆွတ်လွတ်မှုကြောင့်ငြိမ်းရဲသွားတာကိုတိတယ်မဉဏ်အဲ့ဒါလိုစိတ်ပိုင်းဆိုင်ရာမှာလည်းပဲအစင်းစင်ရောက်သွားနိုင်တယ်။အဲ့လိုရင်းကတော့မူရင်းယထာဘူတဆိုတာကာယပိုင်းကိုပဲကြည့်ကြည့်၊ရုပ်ပိုင်းကိုပဲကြည့်ကြည့်၊စိတ်ပိုင်းဆိုင်ရာကိုပဲကြည့်ကြည့်၊ခန္ဓာချုပ်ခြေပိုင်းဆိုင်ရာပဲကြည့်ကြည့်။ဓမ္မသဘောလို့သဘောတရားအထိရောက်အောင်ကြည့်ရအောင်။ဓမ္မသဘောလို့ရောက်သွားရင်ဓမ္မနုပဒနာသတိပဋ္ဌာန်ဖြစ်ပြီးတော့အဲ့ဒါယထာဘူတဉာဏ်ဖြစ်ပြီ။အဲ့ဒီယထာဘူတဉာဏ်မှာဘုဒ္ဓဘောတရားတွေဟာမရှိတော့ပါဘူးလို့သိတဲ့ဝိပဿနာဉာဏ်နဲ့မရှိတော့တဲ့အတွက်အတွေ့အစွဲတွေလွတ်သွားတဲ့မဉ္ဇဉ်ဆိုတာအစင်းစင်အဲ့ဒါလိုဖြစ်သွားလိမ့်မယ်တဲ့ဒါအချင်းချုပ်ပါဖြင့်ပြောပြတာပါအဲ့ဒီလမ်းစဉ်အတိုင်းပဲတစ်ဆင့်တစ်ဆင့်တက်သွားပါတယ်တဲ့ယထာဘူတဉာဏ်ကနေစပါနောက်မေခွန်းတစ်ခုကတဲ့နာဂံဆင့်ရောက်သွားရင်ကြီးပွားရှာပါသေးလားတဲ့သောင်းနေအတွက်ငွေချတဲ့အလုပ်ကိုလုပ်ပါသေးလားတဲ့နေပြတော့မိဘနှဘာလှုပ်ကြွေးမိဘနှဘာကိုလှုပ်ပြပြီးစီးပွားချနေရသောကြောင့်ကဲ၍ပြီးတော့တရားသူတရားမြတ်ရ၍ဒီဘဝတွင်နာဂံဆင်ရောက်ခဲ့လျင်မိဘနှဘာကိုလှုပ်ပြမဲ့သူမရှိ၍စားရနေရအတွက်တကယ်ဆိုရင်မိလို့ဒါကလည်းပဲဘုရားလက်ထက်ဘုရားဇာလန်နေထဲမှာပါပါတယ်ဇတ်တော်တွေထဲမှာဂတိကာရအနာဂံဆိုတာဤရှိပါတယ်ဂတိကာရဆိုတဲ့အိုးလုပ်ငန်းနဲ့လက်မိုးဝမ်းကြောင်းပြုတဲ့အနာဂံဒါပေမဲ့သူ့ရဲ့လုပ်ငန်းမှာစားရနေရအတွက်ဘလို့များပြုလုပ်ဆောင်ရွက်သွားလဲသူစီးပွားရေးလုပ်ငန်းကဘလို့စီးပွားရေးလဲဆိုရယ်အိုးကိုပြုလုပ်တဲ့အခါမှာတဲ့ဘုလိုကနန်းကျစ်စာကဲလေးတွေကနန်းလေးတွေကနေရက်တင်လိုက်လို့ကျစ်စာကဲတွေအပေါ်ရောက်လာအဲ့ကနန်းကျစ်စာကဲရောက်လာတဲ့ကျစ်စာကဲမှာဘုမာတရိษံတွေကမရှိပါဘူးအဲ့လိုတန့်ရှင်းတဲ့မြေမျိုးကိုရှာပြီးတော့သူကအိုးလုပ်ပါအိုးဖုတ်တယ်အိုးဖြစ်အောင်ပြုလုပ်ပြီးတဲ့အခါမှာအဲ့ဒီအိုးတွေကိုတဲ့တန်ရတန်ဖိုးတက်မှတ်ပြီးရောင်းတာမဟုတ်ချထားတယ်လူချင်းတဲ့သူကယူပေးချင်းတလောက်ပေးအဲ့ဒီလိုနေရာဖြင့်သူတို့ပေးခဲ့တဲ့ဆန်စဘာပဲပြောင်းလေးတွေယူပြီးတော့စားတောက်ကြတယ်သူနဲ့တကွသူမိဘဒါထဲမှာတော့မျက်မမြင်ကြီးနေလို့ထင်ပါတယ်သူမိဘတွေကသူကအဲ့ဒီလိုလှုပ်ကြွေးပြုစုခဲ့ဘူးတဲ့ဂတိကာရအိုးထိန်နေအဲ့ဒါရှေ့တုန်းကကတ္တဗဗျာတို့နဲ့အလွန်ရင်းနှီးတာကတ္တဗဗျာလက်ထက်ကယဟန်တန်ဃာတွေဟာဂရိကာရဝဋ်ထင်းနဲ့ဘုရားနဲ့ယဉ်နီးတဲ့အတွက်ဘုရားမှာယန္တန်ဃာတွေမှာအကြောင်းတွေအတွက်လိုအပ်လာရင်အဲဒီဂရိကာရဝဋ်ထင်းနဲ့အိမ်သွားပြီးတော့သူ့အိမ်မိုးတွေကိုဖြိုဖျက်ပြီးတော့ယူသွားတာတွေရှိခဲ့ဘူးတဲ့ယဉ်နီးတဲ့အတွက်အဲ့လိုယူသွားတဲ့အတွက်ဘုမာမိုးကမရှိမိုးရွာတဲ့အခါမှာတစ္ဆာဆူခဲ့တဲ့အတွက်ကြောင့်အဲ့ဒီနေရာမှာမိုးမဆူဘူးတဲ့အဲ့ဒီ
အမိုးမရှိပေမဲ့မိုးမထီတဲ့အရည်ဒေတာဆိုမိုးမထီတဲ့အိုးအိမ်ဆိုပြီးတော့ပရိက္ခာရအကြောင်းနဲ့ပတ်သက်ပြီးတော့အဲ့လိုဖတ်ခဲ့ဘူးတဲ့။ဒါအဲ့တော့ဘုရားကတော့တရားသဖြင့်အသက်ခန္ဓာတွေမထီကိုင်းမနစ်နာပဲနဲ့ရစေနိုင်တဲ့စီးပွားရေးလုပ်ငန်းတွေရှိပါတယ်။အဲ့ဒီစီးပွားရေးလုပ်ငန်းတွေကိုရချင်းလို့လောက်တာမဟုတ်ခဲနဲ့ဒီစီးပွားရေးလုပ်ငန်းမှာမိမိတို့လုပ်နိုင်သမျှပြုလုပ်ပြီးတော့မိဘကိုလှုပ်ကြွေးရင်လည်းပဲနာဂံဆင်းဖြစ်ပေမဲ့ပြဿနာမရှိပါဘူး။အဲတော့ဒီနေရာမှာဖြစ်နိုင်တဲ့အခြေအနေဆိုရင်ယောက်ျားလေးဆိုရင်တော့ဘုန်းကြီးဝတ်လိုက်ပေါ့ဘုန်းကြီးဝတ်သွားတဲ့အခါကျရင်သုံးကန်နေပါလေကြွပြီးရတဲ့အခါမိဘကြွေးလို့ရပါတယ်အဲဒါပြဿနာမရှိပါဘူး။အရာဓာတုခေါ်ပါတယ်။မျိုးသမီးဖြစ်ခဲ့ရင်လည်းပဲဒီလရှင်ဖြစ်သွားတဲ့အခါမှာအဲဒီဒီလရှင်ဘဝနဲ့တရားမြတ်စွာရလာတဲ့ဟာတွေကိုမိဘကြွေးလို့ရတယ်အဲ့ဒီတော့ကတော့အထူးကူစရာမရှိပါဘူးနာဂံဖြစ်သွားမှတော့ဘုန်းကြီးဒီလရှင်ဝတ်ဖို့ဆိုတာမခဲရင်တော့ပါဘူးခဲရတော့ဒီတစ်ခုပြီးသွားပြီနောက်တစ်ခုရှင်မယာပရမတ္ထတရား၄ပါးမှရုပ်စိတ်စေတသိက်ရုပ်နဲ့မိမိတို့ခန္ဓာ၅ပါးမှရုပ်တို့တူပါသလားတဲ့ရုပ်ဆိုတဲ့စကားကအပူအေးကြောင့်ပြောင်းလဲတဲ့သဘောလို့ပြောပါတယ်တိတေနပိရုပ်ပတိအုံနေနပိရုပ်ပတိအပူရေးကြောင့်ပြောင်းလဲရင်ယုတ်လို့ခေါ်တယ်အဲ့ဒီပရမတ္ထတရား၄ပါးကယုတ်နဲ့မိမိတို့ခန္ဓာကိုယ်ကယုတ်ဆိုတာအတူတူပဲဒါပေမဲ့လူတွေကသိတာယုတ်ဆိုရင်လူသားတွေရဲ့အဆင်းကိုမြင်ကြတယ်ယုတ်ဆိုတာကြီးကအဖြူနီအကြောင်းကြားအပူအတူချေအလုံးဝိုင်းအဲ့ဒါကိုယုတ်လို့သူတို့ကထင်ကြမဟုတ်ဘူးတဲ့အဲ့ဒါကရူပါယုံလို့ခေါ်တယ်အဆင်းအဲ့ဒီရူပါယုံဟာလည်းယုတ်ပဲအခုကြားနေရတဲ့အနံဒါလည်းပဲယုတ်ပဲရှူနေရတဲ့အနှံ့ဒါလည်းယုတ်ပဲစားနေရတဲ့အစာအစာယုတ်ထီတွေ့မှုရှိတဲ့အပူရေပြောမှယုတ်တယ်။ဘာဖြစ်လို့ယုတ်လို့ပြောရလဲဆိုရင်ယုတ်ဆိုတာကအပူကြောင့်လည်းပြောင်းလဲနိုင်တယ်အေးကြောင့်လည်းပြောင်းလဲနိုင်တယ်။ပြောင်းလဲခြင်းသဘာဝရှိနေလို့လည်းပဲယုတ်လို့ခေါ်တယ်။ပြောင်းလဲနေလို့ယုတ်တရားလို့ခေါ်တာတဲ့အဲ့တော့ဟောပရမတ္ထတရား၄ပါးထဲမှာပါတဲ့ယုတ်ဟာလည်းပဲပြောင်းလဲခြင်းသဘောတရားကိုရည်ညွှန်းတာမိမိတို့ခန္ဓာ၅ပါးမှာမိမိတို့စိတ်နဲ့ထင်နေရတဲ့ရုပ်ပုံစံကြီးဆိုတာကလည်းပဲအပူရေးကြောင့်ပြောင်းလဲခြင်းသဘာဝရှိလို့အဲ့ဒါလည်းပဲရုပ်ပါပဲတဲ့။เนาะအတူတူပဲသဘောတရားကိုရုပ်ဆိုတဲ့သဘာဝရဲ့အဓိပ္ပာယ်ကိုနားလည်သွားရင်ဒီရုပ်တွေဆိုတာဒါအတူတူတွေပါပဲ။အတူတူဆိုတာမိမိတို့နားလည်သဘောပေါက်သွားလိမ့်မယ်။နောက်တစ်ခါမေကွန်းစောပိုင်းကမေးထားတဲ့စာအုပ်နဲ့မေးထားတဲ့မေကွန်းဒီမေဃောမှာနိယတဗျာဒိယပြီဘုရားလောင်းတိုင်းပါရမီဖြစ်ရတွင်ဉာဏ်ဘုရားသည်လေးသိင်ခြင်းနဲ့ကဘာတသိင်းကံဘုရားသည်ရှစ်သိင်ခြင်းနဲ့ကဘာတသိင်းဝိရိယဘုရားသည်ဆက်တော့သိင်ခြင်းနဲ့ကဘာတသိင်းအဲ့မှာဉာဏ်ရဲ့ကံရဲ့ဝိရိယရဲ့လို့မသုံးပါဘူးဉာဏ်နဲ့ဝိရိယကတော့ဟုတ်တယ်တတ္ထာဓိကသုံးတယ်တတ္ထာတရားလို့သုံးတယ်ကံလို့မသုံးမဲနဲ့အဲ့တော့ပညာဓိကရဲ့ဝိရိယဓိကရဲ့တတ္ထာဓိကရဲ့ပညာဓိကတတ္ထာဓိကဝိရိယဓိကအဲ့လိုအချိန်ကာလကွဲပြားတယ်ဘောရမမြတ်စွာဘုရားဒီညံဘုရားမျိုးစားပြည့်လေးတင်ခြင်းနဲ့ကဘာတသိပါရမီပြည့်တယ်နောင်ပွဲ့မဲ့အရိမတရားဘုရားကြတော့ဝိရိယဘုရားပြည့်၍တဲ့မျိုးစားဖြစ်တည်ဦးတည်ရတယ်တဲ့ဆက်ကြောက်တင်ခြင်းကဘာတသိပါရမီပြည့်ရတို့ဖြစ်ပါ၍အရိမတရားနိယတဘုရားတဲ့ရာဒီမာတဲ့ဘောရမဘုရားထက်စောပါတယ်ဘောရမဘုရားဘုရားတဲ့ပေးသူမှာဒီပင်ကရာမြတ်စွာဘုရားဖြစ်ပါတယ်အရိမတိယမြတ်စွာဘုရားနိရဒဗျာဒိတ်ပေသူမှာမိတိဘုရားဖြစ်ပါတယ်တဲ့တစ်ချက်နောက်တစ်ချက်ကဝင်ခဲ့ပြီးတော့သာကုတံဂေါဏဂုံကတ္တဝဘုရားတို့ဒီမိတိဘုရားအမျိုးသားများဖြစ်ပါတယ်ရှင်းပြပေးပါအဲ့ဒီမေဃွန်အတွက်ကတော့စာပြန်ဖတ်အောင်မှာပဲတဲ့ဘာဖြစ်လို့လဲဆိုတော့ခုပြောသလိုပဲဟိုတုန်းကတော့နည်းနည်းပါးပါးတိခဲ့မမမိမိမရှိတော့ဒါထဲမှာတော့ရှိပါတယ်အဲ့ဒါဖတ်ပြီးမှပဲပြောနိုင်လိမ့်တယ်အကယ်၍များအဲ့ဒါအေးစေးစေးပြောချင်တယ်ဆိုရင်တော့အားလက်တဲ့ရက်တွေနောက်ပိုင်းသင်တန်းမရှိတော့တဲ့ရက်တွေမှာအေးစေးအเจ้าမှလာပြီးတော့နောက်ထဲရှာပြီးတော့ပြောပေးလို့ရတယ်တဲ့အဲ့တော့ဒီဖြူအဲ့လိုရှင်းတ်ပါတဲ့အเจ้าအထိလိုက်လာခဲ့ပေးပါတဲ့နောက်တစ်ခုကဘုရားလောင်းတို့နိယတဗျာဒိတ်ရပြီးပါရမီဖြည့်ရဘဝများတွင်အပေကြခဲ့သောဘဝများရှိပါသလားတိရစ္ဆာန်ဘဝရောက်ခဲ့ဒီကိုသိရပါတယ်မေလိုဒီမှာပြိတ္တငရဲ့အတူတကယ်ပုံများကြာရောက်ခဲ့ပါသလားတဲ့တိရစ္ဆာန်ဘဝ80ကြာရောက်ခဲ့စဉ်အ
အကြီးကမင်းဖြစ်ခဲ့ပါ၍အကယ်၍ငရေပြိတ္တာသူတကယ်ပုံကြောက်ခဲ့လျင်ငရေမင်းပြိတ္တာမင်းသူတကယ်မင်းတို့ဖြစ်ခဲ့ပါသလားတဲ့ဒါလည်းပဲစာထဲမှာပါတာတတိဆံဘဝကိုပဲပြရဲငရေဘဝကိုတော့ပြတာမတွေ့ဘူးဘာကြောင့်လဲဆိုတော့ဉာဏ်ရှိတဲ့သူဟာမှားရင်အမှားကမကြီးပါဘူးဘုရားကဟောပါရမီဖြစ်ပြီးတဲ့ဘုရားဖြစ်ဗျာဒိတ်ခံပြီးတဲ့ကစိတ်ကောင်းလဲရှိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တော့ကြောက်တခါတည်းမှာသူ့အတွက်မဟုတ်အများအတွက်အခုလိုလုပ်ငန်းတွေဆောင်ရွက်ရတဲ့အခါမှာလေးလေးနက်နက်ပြင်းပြင်းထန်ထန်မရှိပါဘူးမရှိတဲ့အတွက်တတိဆန်တော့ဖြစ်ချင်းဖြစ်မယ်ငရဲတို့အတူတကယ်တို့အဲ့ဒီလိုတော့မရောက်နိုင်ဘာကြောင့်လဲတဲ့ငရဲရောက်သွားရင်ပြန်တက်ဖို့မလွယ်ပါဘူးငရဲမှာကုသိုလ်မှမရှိတော့ပဲတဲ့အကုသိုလ်ဓာတ်တွေခံနေရတဲ့အခါမှာကုသိုလ်ကောင်းမှုဆိုတာကိုသတိမရနိုင်တော့ငရဲကြတဲ့အတွက်တိတ်ဆင်းရဲတဲ့အတွက်ကြောင့်ဒေါသပြီးဒေါသဒေါသပြီးဒေါသတော့ကပြီးတော့ကအဲ့ဒီလိုနဲ့ပဲသွားကြမဟုတ်ဆရာတော်ကြီးပေးထားတဲ့ဥပမာကြေဦးတယ်ကြွက်ပြုတ်ကြတယ်လို့ပဲတဲ့စီတုတ်ထားတဲ့ကြေဦးတယ်ကြွက်ပြုတ်ကြတော့အဲ့ဒီကြွက်ပြန်တက်လို့ရသေးလားမရတော့ဘူးအဲ့လိုဥပမာလေးနဲ့ပေးခဲ့ငရဲကြသွားရင်တော့ပြန်တက်ဖို့မလွယ်ဘူးတဲ့ဘာကြောင့်လဲဆိုတော့ခုနပြောခဲ့တဲ့အဓိပ္ပာယ်ပါပဲတိတ်ဆင်းရဲတဲ့အတွက်ဒေါသကထွက်နေရနာကျင်နေတဲ့အတွက်မကျေနပ်ဘူးခံစားနေရဘယ်တော့လွတ်ပါမလဲဆိုပြီးတောကဆိုးရိမ်မှုတွေနဲ့ခံစားနေရဒါကြောင့်မလို့အဲသဘောတရားဖြစ်တော့ဘုရားအလောင်းတို့မိဒီဟာဒီနိရဒဗျာတိရပြီးရင်တော့ငရဲကြဖို့လမ်းမရှိတော့ပါဘူးမရှိတော့ရှိမှလည်းမဟုတ်ပါဘူးဇာထဲမှာရေးထားခဲ့တာလည်းမတွေ့ပါဘူးတရိษံကတော့ခုနပြောခဲ့သလိုပဲအယူဆွဲလေးလွဲဝါးတာနဲ့တရိษံဆိုတာလည်းဖြစ်သွားတတ်တယ်တဲ့ဖြစ်လေဖြစ်ခဲ့နောက်နံပါတ်3ဒီမိုကရေစီဝါဒနဲ့ဗုဒ္ဓဝါဒကွဲပြားကိုရှင်းပြပေးပါတဲ့ဒီမိုကရေစီဝါဒမှာအများကြိုက်ဝါဒများများမှန်များကြိုက်ရင်လက်ခံသောဝါဒလို့ထင်နေတဲ့ဗုဒ္ဓဝါဒမှာအမှန်ဝါဒဖြစ်ပြီးအများကြိုက်ခြင်းနဲ့မသက်ဆိုင်ဘူးထင်နေတဲ့ဒါလည်းဟုတ်ပါတယ်တဲ့လက်ဝဲပဲဖြစ်ဖြစ်လက်ရပဲဖြစ်ဖြစ်ဗုဒ္ဓဝါဒကတော့လက်ဝဲလည်းမရှိဘူးလက်ရလည်းမရှိဘူးဒိဋ္ဌိမှမရှိပဲတဲ့ငါဇွဲမှမရှိပဲငါဇွဲမရှိတော့ငါဝါဒဆိုတာလည်းမရှိဘူးအမှန်တရားတစ်ခုလည်းပဲရှိပါတယ်။ပုံမှန်ကတော့ကိုကြိုက်ကိုကောင်းပဲအများကြိုက်လို့အများကောင်းတာမှန်ချင်မှမှန်ပါလိမ့်မယ်တဲ့။ဒီဘက်ကလက်လက်ဝဲတို့ဘာတို့ဆိုလည်းပဲသူတို့လူနည်းစုကြိုက်လို့ကောင်းတာဒါလည်းပဲမှန်ပါမဟုတ်ပါဘူးတဲ့။ဟောဒါကြောင့်မလို့ဘုရားဝါဒနဲ့ क्वे ပြတာဘုရားကတော့မှန်တယ်။ဘာဖြစ်လို့လဲငါဆိုတဲ့အယူမအစွဲမရှိတော့ကြောင်းမှန်တရားအတိုင်းပဲဖြစ်လာပဲလိုက်เสียမရှိဘူး။ဟိုမှာကတော့သူ့ပဲလိုက်ကိုပဲလိုက်အများကြိုက်ဝါဒအများပဲလိုက်မှန်ချင်မှမှချင်မှအ ਨੇ ကြိုက်ဝါဒအ ਨੇ ပဲလိုက်တယ်မှန်ချင်မှမှချင်မှဆိုတော့ဒါကဘုရားရဲ့ဝါဒနဲ့ပွဲပြားပါတယ်နံပါတ်4တဲ့မေကွန်4ခုမှာသုတေပြီးသုတေစိတ်ပြီးပရိသန်နေစိတ်ပရိသန်နေစိတ်ကြဖြစ်ဒီမှာတဲ့လက်ဖြစ်တွေ့လက်ဖြစ်တွေ့မပြီးတော့အောင်မြန်ဆန်လွန်းလာရပရိသန်တွေမနေရတော့ဘဝနတ်ဘဝငရဲသားဘဝစသည်တို့ဖြစ်တော့၎င်းဘဝရောက်သူများသည့်မိမိတို့အရင်ဘဝမမိနိုင်ပါလားတဲ့ပတ္တဗုဒ္ဓီမှာတရားထိုင်ပြီးပြန်လည်တော်မူသောယဟန်တဘာနတ်သားဘဝရောက်သည့်ကိုမသိ၍နောက်မှသိသည်မှာနတ်သမီးများဝါး၍နေတော့မှမိမိကိုယ်ကိုကျင်းမုံပေါ်၌နတ်သားဘဝဖြစ်ကြောင်းသိရပါသည်တဲ့သို့ဖြစ်ပါ၍သတိတရဉာဏ်မှနတ်ပြမငရဲပြိတ္တာသူတကယ်တို့ဘဝတွင်ရှိပါသလားတဲ့မိမိယင်ဘဝကိုသိနိုင်ပါသလားတဲ့လူတွေတေကာနီးပါတဲ့အာယုံတစ်ခုကိုယူပြီးတော့နေကြရပါတယ်ကံအာယုံလို့ခေါ်တဲ့ကိုပြုလုပ်ခဲ့တဲ့ဖြစ်စဉ်တစ်ခုခုကောင်းတဲ့ဖြစ်စဉ်ပဲဖြစ်ဖြစ်မကောင်းတဲ့ဖြစ်စဉ်ပဲဖြစ်ဖြစ်တစ်ခုနောက်တခါကမ္မနမိတ်လို့ခေါ်တဲ့ကံပြုလုပ်စဉ်အခါမှာတိုင်းဝိုင်းပေါ်နေတဲ့ပုံစံအနေထားအာယုံနေပုံစံနေထားတွေဥပမာဖြင့်ရှင်မြူရံကန်ဆိုလို့ရှိရင်လဲဆင်းနေမြင်းနေနဲ့လက်ခဲ့ရင်မန္တတ်တွေထိုးခဲ့ရင်အဲ့ဒါလိုချမ်းရံနေလူတန်းပေးကန်းခဲ့လဲကျွေးမွေးအခန့်ခဲ့တဲ့လူလူပြိတ္တနဲ့ယဟန်တန်ကများလူကံပုဂ္ဂိုလ်များအဲ့ဒါလိုအဆောင်ရောင်များမကောင်းမှုဆိုရင်လဲပဲတပ်ဖြတ်ထိုးကျိတ်ခဲ့တဲ့အခါမှာစုပေါင်းပါဝင်နေတဲ့ပုဂ္ဂိုလ်တွေဒါလန်လေးလက်နဲ့များအစားရှိသည့်ဖြင့်အဲ့ဒီလိုအာယုတစ်ခုခုတော့၎င်းပေါ်တတ်ပါတယ်ဒါမှမပေါ်ရင်လည်းပဲဒီကနေ့မှနောင်ဖြစ်ရမယ်ဘဝခရီးသွားတော့မဲ့သူတယောက်ဟာသူ့သွားမဲ့မြို့စိတ်ထဲကရောက်နေတယ်လို့
နောင်ဖြစ်မဲ့ဘဝချိုတင်ပြီးတော့စိတ်အာယုံကရတယ်စိတ်အာယုံမှာလာထင်လာတယ်အဲ့လိုထင်တဲ့အာယုံကိုယူပြီးတော့ဘဝဆိုတာအသိဖြစ်ကြရတာတဲ့စိတ်ကပရိသန်နေစိတ်ဆိုတာကစိတ်တစ်ခုပါပဲဒီမှာမေးထားတဲ့ပုဂ္ဂိုလ်ကပရိသန်နေကိုတဲ့လူတွေကြမှာအမိဝန်ထဲမှာနေတဲ့ပရိသန်နေကိုပရိသန်နေလို့ခေါ်တာအမှန်တကယ်ကမဟုတ်ဘူးတဲ့ဒီဘဝကစိတ်တစ်ခုပြည့်နောက်ဘဝတစ်ခုမှစိတ်တစ်ခုအသိဖြစ်ရင်ဒီဘက်ကသုတိစိတ်ဟိုဘက်ကပရိသန်နေစိတ်ပါပဲပရိသန်နေနေရတယ်မနေရတယ်မဟုတ်ဘူးပရိသန်တိဆိုတာမြန်မာလူပြောရင်ဘဝတည်းနဲ့ဘဝအဟောင်းနဲ့ဘဝအတိတ်ကိုဆက်ဆက်ပေးတဲ့စိတ်ဘဝဟောင်းဆိုတာကိုယ့်ဘက်ဘဝကစိတ်တွေကရုပ်တွေကချုပ်ခဲ့ပြီးပြောက်ခဲ့ပြီးဒီဘက်ဘဝကရုပ်အတိတ်မှာစိတ်ကလေးကကိုယ့်ဘက်ဘဝကစိတ်ကနေပို့လိုက်တဲ့အာယုံလေးနဲ့ယူပြီးတော့သူဒီစိတ်နဲ့ပရိသတ်နေစိတ်ဟာကိုယ့်ဘက်ဘဝကပြုတ်လိုက်တဲ့အာယုံလေးကိုတခုတည်းယူပြီးတော့အာယုံတစ်ခုကိုဘဝတစ်ခုကစိတ်နှစ်ခုကဖွဲပြီးတော့ယူပြီးတော့စတင်ဖြစ်ပေါ်ရတယ်အဲကြောင့်အတိတ်ဘဝပြီးခဲ့တဲ့ဘဝနဲ့ယခုပြည့်စုံပံဘဝဆက်ဆက်ပေးလိုက်တဲ့စိတ်ကိုပဋိသင်္ဍေစိတ်လို့ခေါ်တယ်။မိဝန်ထဲမှာဆယ်လကုလဆယ်လနေတာမနေတာကိုဆိုလိုတာမဟုတ်စိတ်ကလေးဆက်ဆက်ဖြစ်ပေါ်လာခြင်းကိုပဲဘဝဟောင်းနဲ့ဘဝတစ်ကိုဆက်ဆက်ပေးလိုက်တဲ့စိတ်ကလေးမလို့ပဋိသင်္ဍေစိတ်လို့ခေါ်တာတဲ့။အိုးဘိုက်ထဲမှာနေလို့ပဋိသင်္ဍေလို့ခေါ်တာမဟုတ်ဘူးတဲ့။အဲကြောင့်ပဋိသင်္ဍေစိတ်ဆိုတာကလူတိုင်းနဲ့တိုင်းမြန်မာတိုင်းမှာရှိပါတယ်ဒီနိုင်သလားဆိုလို့ရှိရင်လည်းပဲ။ဟောတိရိစ္ဆာန်ခေါ်တဲ့စိတ်မကြည်လင်စိတ်ကောင်းမရှိဉာဏ်မရှိတဲ့ဆင်းရဲတဲ့နှုံချတဲ့ဘဝရောက်သွားတဲ့ပုံကိုယ်တွေမှာတော့ဇာတိတရဉဏ်ရဖို့ဆိုတာမလွယ်တော့ပါဘူးတဲ့။ဘာဖြစ်လို့မလွယ်လဲ။သူတို့စိတ်တွေကအေးချမ်းမှုမရှိဘူး၊တမာရီမရှိဘူး။မတ်တာမိတဲ့အေးချမ်းမှုမရှိတဲ့အတွက်ပူလောင်မှုပူပူလောင်လောင်ခံစားနေရတဲ့အတွက်ကြောင့်နောက်ကြောင်းကိုသူတို့မမတ်မိနိုင်တော့ပြစ္ဆုတ်ပံမှာစိတ်ရဲ့ငြိမ်သက်မှုအေးချမ်းမှုမရတဲ့အတွက်ကြောင့်နောက်တစ်ခါညံလဲမရှိတဲ့အတွက်ကြောင့်အဲ့ဒါလိုပြန်မရနိုင်သိပြီးတော့စိတ်ကတမာရီကောင်းပြီးအေးချမ်းတဲ့ပုဂ္ဂိုလ်အစွဲလန်းအာကြီးတဲ့ပုဂ္ဂိုလ်များကြတော့တဲ့ဒါဒိဋ္ဌရညံဆိုပြီးတော့ရနိုင်ရတယ်တဲ့အဲ့ဒါလူဘဝမှာလည်းရနိုင်တယ်နတ်တွေပြမာတွေဘဝမှာလည်းပဲဒါကိုရနိုင်တယ်တဲ့အဘိလို့လေလူတွေနဲ့တွေပြမာတွေဆိုတာချင်းရတာမဟုတ်ဘူးတဲ့စိတ်ကိုအေးအောင်ထားချင်လဲထားနိုင်လို့ရတဲ့ဘဝမျိုးဖြစ်တော့ကြောင်းနောက်တစ်ချက်ကဉာဏ်လဲရှိတဲ့ဘဝမျိုးဖြစ်တော့ကြောင်းအဲ့ဒီခါတွေမှာဓာတိတရဉာဏ်ရနိုင်ပါတယ်တဲ့ဟောပဲငရဲ့ပုံကိုယ်တွေကတော့အဲ့ဒါလိုဉာဏ်တန်းစားမျိုးမရနိုင်ပါဘူးဘာဖြစ်လို့လဲစိတ်ကချင်းရလွန်အားကြီးတဲ့အတွက်ကြောင့်စိတ်ကြည်လင်တော့မှနောက်ကြောင်းကိုပြန်တွေးရင်ပေါ်တာစိတ်ရှုပ်နေရင်ရပိသားစာတွေမိတယ်ဆိုတဲ့သဘောလိုပါပဲတဲ့စိတ်ရှုပ်နေရင်စိတ်ပူနေရင်ရပိသားစာတွေမိတယ်ဆိုတဲ့သဘောလိုပဲပြန်မသိနိုင်တော့စိတ်အေးနေလို့ရှိရင်ပြန်တွေးနောက်ကြောင်းကတွေးသည်မတရေရေပေါ်သလိုပဲဇာတိတရဉဏ်ရတယ်ဆိုတာအဲ့ဒါမျိုးကိုဆိုလိုတာတဲ့ကြည်တော်မိခွန်းတွေကလည်းပဲအဲဖြေလိုက်တဲ့အခါမှာမိမိတို့အတွက်ပြည့်စုံလုံလောက်မှုလဲရှိချင်လဲရှိပါလိမ့်မယ်ရှိချင်မှလဲရှိလိမ့်မယ်အဲ့ဒီနေရာမှာမိခွန်းနဲ့ပတ်သက်ပြီးတော့သဘောတရားတွေနဲ့ပတ်သက်ပြီးတော့ဦးဇင်းတို့တည်စေခြင်းနဲ့တဘာဝတစ်ခုရှိပါတယ်တည်စေခြင်းနဲ့တဘာဝဆိုတာမိမိတို့အတွက်လည်းအလွန်ကြိုးရှိပါလိမ့်မယ်မေခွန်ဆိုတာကတော့မဆုံးနိုင်ပေမဲ့မေခွန်တိုင်းမှာဖြေလို့ရတဲ့မေခွန်ရှိတယ်ဖြေလို့မရတဲ့မေခွန်လည်းရှိဘုရားလက်ထက်ထဲကဘုရားကိုယ်တိုင်ဒီပင်လင်အဲ့ဒါကြုံခဲ့ရဘုရားလည်းပဲဖြေလို့ရတဲ့မေခွန်ရှိတယ်ဖြေလို့မရတဲ့မေခွန်ရှိဘုရားကမေးကြတယ်ဒီကန္နာကိုကြီးကအသက်လားလို့မေးတယ်ဘုရားမဖြေဘူးဘာကြောင့်မဖြေတာလဲတဲ့ဘာကြောင့်မဖြေလဲဆိုတော့အသက်ဆိုတာရှိမှမရှိပဲတဲ့ခန္ဓာကိုယ်ဆိုတာလည်းပဲရှိမှမရှိပဲတဲ့အပြောပဲရှိတယ်သဘောအချင်းမရှိတဲ့အတွက်မရှိတာကိုအရှိလုပ်ပြီးမဖြေဘူးတဲ့အဲ့ဒါကမဖြေတဲ့ပြဿနာနောက်ဦးဇင်းတို့တည်နေချင်တာကတဲ့ဖြေတဲ့ခါမှာအမှားအမှန်ဘလို့ဆုံးဖြတ်ကြသလဲတဲ့အမှားအမှန်ဆုံးဖြတ်လို့မရတဲ့အဖြေတွေရှိတယ်တဲ့အမှားအမှန်ဆုံးဖြတ်လို့ရတဲ့အဖြေလည်းရှိတယ်တဲ့ဟောတော့ငါပြဿနာတွေရှိခဲ့ဘူးတဲ့ဘလို့ပြဿနာမျိုးလဲဆိုတော့ဖျားနဲ့ပတ်သက်ပြီးတော့ဖ
ုရားကြောင့်ရေးတဲ့အခါမှာဒီဘက်ကမတ္တန်ဗုဒ္ဓဝင်မှာတော့ဘုရားဟာသုဒ္ဓေါသနမင်းကြီးရဲ့သားကပိလုပြည်ကရှင်မင်းသုဒ္ဓေါသနမင်းကြီးရဲ့သားအမိကတိဋ္ဌထဒါပေမဲ့တချို့ရေးချင်တဲ့ပုဂ္ဂိုလ်တွေကအယူဝါဒအတွေးခေါ်သမားတွေဘက်ကရေးတာကြတော့ဘုရားကသုဒ္ဓေါသနမင်းကြီးရဲ့သားမဟုတ်စစ်သူကြီးရဲ့သားဗာစစ်သူကြီးပေါ်တို့ကလည်းတို့ရေးကြအမိအဖင်တိဋ္ဌထပဲထားဘယင်သားမဟုတ်ဘူးတဲ့အဲ့တော့အဲ့ဒီပြဿနာနဲ့ပတ်သက်ပြီးတော့မေးတယ်ဘုရားဟာဘယင်သားလားစစ်သူကြီးသားလားတဲ့တပည့်ကလည်းပဲသူတို့ကဆန်းကျင်တဲ့ပုံကိုယ်တွေကစစ်သူကြီးသားလို့သူတို့ကပြောကြတပည့်ကလည်းရှင်မင်းရဲ့သားသုဒ္ဓေါသမင်းကြီးရဲ့သားအဲ့ဒါလို့ပြောလာတဲ့အခါမှာဘုရားတို့ကမေးတဲ့အခါမှာဘယ်ဘက်ကမှန်လဲတဲ့ဘယ်ဘက်ကမှန်လဲဆိုတော့ပြောပြပါတယ်သုဒ္ဓေါသနမင်းကြီးရဲ့သားလို့ပြောရင်အဲ့ဒါလို့ပြောတဲ့ပုဂ္ဂိုလ်တွေကိုသုဒ္ဓေါသနမင်းကြီးရဲ့သားဆိုတာမှန်တယ်သူတို့ကြိုက်တဲ့အတိုင်းပြောလိုက်စစ်သူကြီးရဲ့သားဆိုရင်လည်းပဲဟုတ်တယ်ဒါစစ်သူကြီးရဲ့သားဟုတ်မှာပေါ့မှန်တယ်အဲ့လိုပဲပြောလိုက်ဘုရားကသုဒ္ဓေါသနမင်းကြီးရဲ့သားစစ်သူကြီးရဲ့သားဆိုတာဦးဇင်းတို့မဆုံးဖြတ်နိုင်ပါဘူးဆုံးဖြတ်နိုင်လားမိလားဘယ်သူမိလဲမမီတော့ဆုံးဖြတ်နိုင်လားမဆုံးဖြတ်နိုင်မဆုံးဖြတ်နိုင်ရင်သူတို့ပြောတဲ့အတိုင်းပဲလက်ခံလိုက်တယ်ဟုတ်တယ်မင်းတို့ပြောတာမှန်တယ်ဒီတိုင်းထားလိုက်ကိုဆုံးဖြတ်နိုင်တဲ့ကိစ္စမှမဟုတ်ပဲတဲ့ဘာလို့ဆုံးဖြတ်နိုင်လဲဆုံးဖြတ်နိုင်လားကိုလည်းမမီကိုဘိုးဘွားတွေလည်းမမီမတန်ရတာပြောနေကြတာမှန်တယ်လို့ပြောတဲ့ယူဆတဲ့ပုံကိုယ်တွေလည်းဟာမှန်တယ်မင်းတို့မှန်တယ်ဟုတ်တယ်မဟုတ်ဘူးလို့ပြောတဲ့ပုံကိုယ်တွေလည်းဘယ်လိုပြောလိုက်လဲဟုတ်တယ်မင်းတို့မဟုတ်ဘူးဆိုတာမင်းတို့မဟုတ်ဘူးဆိုတာလည်းဟုတ်ကိုမဆုံးဖြတ်နိုင်တဲ့အတွက်သူတို့ပြောတဲ့အတိုင်းထားလိုက်တဲ့ယတနာဖြစ်သေးလားမဖြစ်တော့အဲ့တော့ကိုမမီလိုက်တဲ့ကိစ္စကိုဆုံးဖြတ်လို့မရတဲ့ကိစ္စမျိုးကိုအမားမှမဆုံးဖြတ်ပါနဲ့တဲ့မိဘနဲ့ဖြစ်ဒီမှာအမားမှမဆုံးဖြတ်ဖို့အကြောင်းပြောတာဒါပေမဲ့အခုဘုရားဟောထားတဲ့တရားရာဟုလောဘုရားဟောထားတဲ့ယုတ်ကိုရှုပါ32ခုထာတာရှိတယ်ကေတာလောမနကတန္တာတဆောအဲ့ဒါကယွန်စရာလဲကောင်းတယ်တစားစီခွဲထုတ်ကြည့်လိုက်ယွန်စရာလဲကောင်းတယ်ဒါထဲမှာရှိလားမရှိဘူးလားအပြင်မှာလဲရှိလားမရှိဘူးလားလက်တွေ့လဲရှိတယ်ဆိုရင်တော့အဲ့ဒါလာမငင်းနဲ့မမင်းနဲ့အဲ့ဒါဟာဘုရားမဟုတ်ဘူးအတုပကမ္မထမဟုတ်ဘူးဆိုရင်အဲ့ဒါတော့မင်းတို့မှားလိုက်မယ်နော်ဓမ္မစာထဲမှာလဲရှိတယ်အပြင်မှာလဲလက်တွေ့ရှိတယ်အဲ့ဒါကြတော့အမှားမှန်ပြောလို့ရလားမရဘူးလားလောဘဆိုတဲ့လိုချင်မှုရှိတယ်ဆိုတာမှန်လားမမှန်ဘူးလားစာထဲမှာလည်းရှိတယ်ကိုလည်းတစ်ခုတည်းကိုကြိုက်ရင်ကိုလိုချင်တာပဲတဲ့သူလည်းသူကြိုက်တဲ့ဟာသူလိုချင်တာပဲတဲ့သောင်းနေကြမှာရေးဒီမှာလိုအပ်တာတွေရှိကြလိုချင်မှုတွေဖြစ်လာတယ်ဒါတွေကတကယ်ရှိရဲ့ຢာတွေဆိုတော့အဲ့ဒါတွေမဟုတ်ပါဘူးလို့လာပြောရင်တော့အဲ့ဒါကတော့လက်မခံဘူးတဲ့စာထဲလည်းရှိတယ်အပြင်မှာလည်းလက်တွေ့သိနိုင်တဲ့ຢာမျိုးကြတော့သူတို့ကမာယွင်းစွာလာပြောရင်တဲ့အဲ့ဒါကတော့လက်ခံလို့မရဘူးအဲ့ဒါကိုတော့ပြန်ပြီးတော့ပြောတယ်ဒါကတော့မဟုတ်ဘူးဟုတ်ရင်မဟုတ်ရင်မဟုတ်ဘူးမဟုတ်ဘူးလို့ပြောတယ်ကိုမမီလိုက်တဲ့ကိစ္စကိုဆုံးဖြတ်လို့မရတဲ့ကိစ္စအဲ့ဒါမျိုးကြတော့ဘယ်တော့ခါမှဦးဇင်းတို့အဲ့ဒီမိဘနဲ့ပတ်သက်ပြီးတော့အဖြေအတိအကျလည်းပဲမပြောပါဘူးလာမေးတဲ့ပုဂ္ဂိုလ်ရဲ့ခံစားချက်အတိုင်းပဲဒီလိုထင်လားထင်တယ်အေးထင်ဟုတ်တယ်မှန်တယ်သူ့ဘက်ကလည်းဒီလိုထင်လားထင်မှန်တယ်ဘသူ့ဘက်ကမှမှန်တယ်လို့မဆုံးဖြတ်ဘူးအဲကြောင့်မလို့အခုဖျားကိစ္စတွေမှာအခုမေးထားတာတွေ့တယ်အဲ့ဒီဖျားတွေဟာတဲ့ဘယ်ဖျားလက်ထက်ကဘသူကဘယ်ဖျားဘယ်ဖျားမှာဗျာဒိဋ္ဌံနဲ့ဟုတ်တလားမဟုတ်ဘူးလားအဲ့ဒါဥစဉ်တော့မဆုံးဖြတ်နိုင်ဒါပေမဲ့အဲ့ဒီဖျားကိစ္စမဆုံးဖြတ်နိုင်ပေမဲ့တရားကိစ္စကြတော့တဲ့စားရဲလည်းရှိတယ်အပြင်မှာလည်းသိနိုင်ရင်ဟုတ်ကြီးမဟုတ်ကြီးမိုင်းမိုင်းကောင်းကြီးမကောင်းကြီးပြောလို့ရလားမရဘူးလားရတယ်အဲ့ဒါကြတော့မဟုတ်ရင်မဟုတ်တဲ့အတိုင်းပဲပြောပါဟုတ်ရင်လည်းဟုတ်တဲ့အတိုင်းပဲပြောတယ်ဟုတ်တယ်ဆိုတာကိုယ်သဘောနဲ့ပြောတာမဟုတ်ဘူးစာထဲမှာလည်းရှိတယ်အပြင်မှာလည်းသိနိုင်တယ်ကိုယ်စီမှာလည်းရှိတယ်ဒီတော့ဒီတရားဟာလွဲနိုင်သေးလားဟာရှိနေတာကြီးသေချာပေါက်ရှိနေတာကြီးလက်ဆုပ်လက်ကင်ပြနိုင်တဲ့ဟာကြီးကြတော့မလွဲနိုင်တဲ့အတွက်အဲ့ဒါမျိုးကြတော့တိတိကျကျပဲဖြေတယ်ဟိုဟာတွေကြတော့ခုနပြောသလိုပဲခုနပြောခဲ့သလိုပဲမိကုန်းနေမှာကိုမဆုံးပြနိုင်တဲ့ကိစ္စကတော့သူတို့ရေးထားတဲ့အတိုင်းသူတို့ကြိုက်တဲ့အတိုင်းနဲ့လက်ခံပေးလိုက်တယ်သိခဲကတော့ဒီကိစ္စတွေဟာကိုယ့်အတွက်အရေးကြီးတာမဟုတ်တဲ့အတွက်ခရကစစ်သူကြီးသားပဲဖြစ်ဖြစ်
ရှင်မင်းသားပဲဖြစ်ဖြစ်ကိုယ့်အတွက်အရေးကြီးလားအရေးမကြီးတဲ့အတွက်အဲ့ဒါမျိုးကတော့လေးလေးနက်နက်ထားမနေတော့ဂယုလည်းမဆိုင်တော့သူတို့ကြိုက်တိုင်းပဲလိုက်ပြီးတော့ဟေးဟုတ်တယ်စကားနဲ့ရန်စဲအဲ့လိုလှုပ်လှုပ်လိုက်တာပဲတဲ့ကဲအဲ့တော့မိမိတို့လည်းဒါမှတ်ထားပါမေခွန်းနေ့မှာဖြေနိုင်တဲ့မေခွန်းလည်းရှိတယ်မဖြေနိုင်တဲ့မေခွန်းလည်းရှိမဖြေနိုင်တဲ့မေခွန်းဆိုတာကိုမသိမကြုံခဲ့ရရင်ဖြေနိုင်မှာမလားမဖြေနိုင်ဘူးကိုသိတယ်ကြုံလို့ရတဲ့အရာမျိုးကြတော့ဖြေနိုင်လားမဖြေနိုင်ဘူးလားဖြေနိုင်တယ်ကဲအဲ့တော့အဲ့ဒါလည်းမှတ်ထားပါတယ်မိမိတို့လည်းပဲသတိထားတခါတည်းရန်ကြတော့ကိုယ့်အတွက်အပေါင်းမဝင်တဲ့ကိုလည်းမဆုံးဖြတ်နိုင်တဲ့အရာမျိုးတွေမမေးပါနဲ့တဲ့ကိုယ့်အတွက်သုံးဝင်မယ်အခုပြောခဲ့တဲ့မေတ္တာတရားအားလုံးနဲ့အဆင်ပြေဖို့အတွက်လိုက်နာကျင့်သုံးကြည့်အဲ့ဒါကိုယ့်အတွက်သုံးဝင်လားမဝင်ဘူးလားဝင်တာပေါ့မေတ္တာဆိုတာကောင်းစေလိုတဲ့စိတ်ထားအကောင်းပေးအကောင်းမကြိုက်တဲ့သူဘယ်သူရှိလဲဒါအတိတ်ချပဲလေခွေးလေးကြောင်လေးတွေတောင်မှအကောင်းမကြိုက်ဘူးလားကြိုက်တာပေါ့သူတို့ကကြာကြာနာထားကြာကြာနာကြွေးပေးဟာအကောင်းကြိုက်တာကြီးပဲတဲ့တရိစ္ဆန်တောင်မှအကောင်းကြိုက်တယ်ဆိုတော့ဒါဆိုရင်အကောင်းကိုပေးတာမေတ္တာဆိုတော့မေတ္တာမလိုတဲ့သူဘယ်သူရှိလဲအဲ့ဒါကြတော့ညင်းလို့မရဘူးเนาะအာမေတ္တာမထားနဲ့မင်းဟိုကောင်းမေတ္တာမထားနဲ့ဒီကောင်းမေတ္တာမထားနဲ့အဲ့လိုလုပ်လို့ရလားပြောလို့ရလားအာမေတ္တာတရားကဟောသွားထားရင်မားပါလိမ့်မယ်ဘယ်မားလိမ့်မလဲတဲ့အကောင်းမကြိုက်တဲ့သူရှိလားမရှိဘူးအကောင်းမကြိုက်တဲ့သူရှိတဲ့မရှိတဲ့အတွက်အကောင်းဆိုတာပေးဖို့ပေးရမယ်တဲ့အကောင်းပေးတယ်ဆိုတာပါထားတာမေတ္တာထားတာအဲ့တော့အဲ့လိုတရားမျိုးကြတော့တကယ်လက်တွေ့ဇာထဲမှာလည်းရှိအပြင်မှာလည်းသိနိုင်တဲ့အတွက်အဲ့ဒါမျိုးတော့အဓိကထားတယ်အဓိကထားတယ်လားမထားတယ်လားထားတယ်နဲ့ဟောခုနပြောခဲ့တဲ့ဟာတွေသမိုင်းကြောင်းနဲ့ရာဇဝင်တွေဘယ်ပြင်ကဘယ်လိုဖြစ်ခဲ့တာဘယ်ဝန်ကြီးကဘယ်လိုဖြစ်ခဲ့တာအဲ့ဒါကိုလည်းမဆိုင်ဟုတ်မှန်လဲဟုတ်လားလည်းမသိမဟုတ်လားလည်းမသိကိုလည်းမဆုံးဖြတ်နိုင်မျက်မြင်ကိုတွေ့လည်းမဟုတ်ကြားဘူးနာဝမဆုံးဖြတ်နိုင်ရင်ပြောတဲ့အတိုင်းပဲသူတို့ပြောတဲ့အတိုင်းအေးဟုတ်တယ်ထားလိုက်တယ်တပည့်ကမဟုတ်ဘူးဆိုရင်လည်းဘာပြောမလဲမဟုတ်ဘူးအတိုင်းထားလိုက်တယ်အဲ့တော့ကိစ္စပြီးသွားလားမပြီးသွားဘူးလားဘယ်ဘက်မှလိုက်လို့မရဘူးတဲ့ကဲအဲ့ဒါလေးလည်းမိမိတို့ဘုသူတာပြတ်မှတ်ထားပါတဲ့ကဲဒါဆိုရင်ဒီနေ့ကိစ္စတော့တဏ္ဍတရားအနေနဲ့မေတ္တာဆိုတာလူတိုင်းလိုတဲ့ပဝန်ချင်းဟာလူသားတိုင်းနဲ့မကတရှိတဲ့မဲ့ရာဝတ္ထုအလုံးဟာကောင်းဖို့အတွက်လိုအပ်တော့ကြောင့်မေတ္တာဆိုတဲ့ကောင်းစေလိုတဲ့စိတ်ထားဟာလူတိုင်းလိုအပ်တဲ့တရားအဲ့ဒီတရားနဲ့နေတိုင်းနိုင်ရင်လောကကြီးမှာမိမိတို့အဆင်ပြေမယ်။ဘာပြဿနာမှမရှိဘူး။နောက်တစ်ခါတုံညတဆိုတဲ့ရင်းရင်လွတ်မြောက်ရာကိုရှာကြံနိုင်ခဲ့မယ်ဆိုရင်ယထာဘုဒ္ဓဉာဏ်ဒီနေ့မေးထားတဲ့မေကုန်ယထာဘုဒ္ဓဉာဏ်နောက်တစ်ခါဝိပဿနာဉာဏ်မဲ့ဉာဏ်အဲ့ဒါလိုဆင်းဆင်းနဲ့မိမိတို့ဘဝခန္ဓာကိုဆွတ်လွတ်ပြီးတော့ငြိမ်းရမှုအပူတွေကိုဆွတ်လွတ်အေးဒါယလောကမှုကိုဆွတ်လွတ်အငြိမ့်ဒါယလို့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့တုံညတဆိုင်နိဗ္ဗာန်ကိုအာရုံပြုနိုင်ခဲ့ရင်လည်းပဲဒါလည်းကောင်းတဲ့ကိစ္စပဲတဲ့။ဒါမှမဟုတ်အဲ့ဒီတရားတွေဟာအရှင်အမြတ်စွာဘုရားရှင်ကအရှင်ရာဟုလာခုဘဝလည်းချမ်းသာစေဘဝတန်ត្រာကလည်းလွတ်မြောက်စေခန္ဓာကိုယ်ရှိနေတဲ့အတွက်ဘဝတန်ត្រာကလွတ်မြောက်ဖို့ကြိုးစားပေးရမယ်။ပဝန်းကျင်ရှိနေတဲ့အတွက်အားလုံးနဲ့အဆင်ပြေအောင်နေထိုင်ကျင့်သုံးပေးရမယ်။အားလုံးနဲ့အဆင်ပြေအောင်နေထိုင်ကျင့်သုံးရင်အကောင်းတွေကိုသာပေးခြင်းနဲ့မြတ်တာလူတိုင်းကောင်းလို့ချင်တော့ကောင်းတဲ့ကိုသာပေးကောင်းတဲ့စကားကိုပြောမှန်တဲ့စကားကိုပြောအကျိုးရှိတဲ့စကားကိုပြောကောင်းတဲ့ပြုလုပ်ချက်တန်နိုင်တဲ့များကြိုးစားပြီးပြုလုပ်နောက်တစ်ခါကောင်းမွန်တဲ့ပြောဆိုချက်တွေတန်နိုင်တဲ့များပြောဆိုကောင်းတဲ့အတွေးတွေစိတ်ကတွေးအဲ့ဒါလိုမေတ္တာစိတ်နဲ့ဒီဘက်ကပဝန်ကျင်မှာလည်းအဆင်ပြေအောင်မိမိတို့လေ့ကျင့်ပေးပါခန္ဓာကိုယ်ရှိနေတဲ့အတွက်ခန္ဓာရှိသမျှအိုနာတေသာဝနေရထွေထွေဒုက္ခကမလွတ်နိုင်ဘူးဘလောက်မြစ်တာထားတာဒုက္ခကတော့လွတ်သွားနိုင်မှာမဟုတ်ဘူးအဲ့တော့ဒုက္ခကလွတ်ရငြိမ်းရသိမ်းရဖြစ်တဲ့နိဗ္ဗာန်ကိုလည်းပဲယထာဘူတဉာဏ်ဟုတ်တိုင်းမှန်ရသိတဲ့ဉာဏ်အယူဆွဲတွေပြုတ်တော့မှယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတဲ့ယူမားတွေပြောက်တော့မှဟုတ်တိုင်းမှန်ရကိုသိတဲ့ဉာဏ်ပေါ်မယ်ဟုတ်တိုင်းမှန်ရသိတဲ့ဉာဏ်ပေါ်တော့မှဝိပဿနာဉာဏ်နဲ့အဲ့ဒီသဘောတရားတွေဟာဝိပဿနာဉာဏ်ရတတို့တစီတောင်မှမရှိအောင်ဖြေရှင်းလိုက်တော့မှအဲ့ဒီပုံမှာတွေ့ကညိနေတဲ့အစွဲတွေယူတွေဆွတ်လွတ်ပြီးတော့ဝိရာကမဲ့ညာပေါ်ပြီးတုံညတဆိုတဲ့နိဗ္ဗာန်ကိုမိမိတို့အာယုံပြုသွားနိုင်လေ။အဲ့ဒီအခါဆိုရင်တော့ဘဝခန္ဓာတွေကိုဆွတ်လွတ်ပြီးတော့ဒုက္ခခတ်သိမ်းကချုပ်ငြိမ်းနိုင်တဲ့အတွက်ကြောင့်အဲ့ဒီလမ်းစဉ်ကိုလည်းပဲမိမိတို့နားလေသဘောပေါက်သလောက်နည်းနည်းသိနည်းနည်းကျင့်ရမယ်။အ
အတော်တန်သိရင်အတော်တန်ကျင့်ရမယ်များများသိရင်များများလက်ကျင့်ပေးရမယ်တဲ့အဲ့တော့မိမိတို့ဘဝမှာဘယ်နှမျိုးကျင့်ရမှာလဲနှမျိုးလောကရှိနေလို့ပဝန်းကျင်ရှိနေလို့ဘာတရားဘွားပေးရမှာလဲမေတ္တာတရားခန္ဓာကိုယ်ရှိနေလို့ယထာဘုဒ္ဓဉာဏ်လို့ခေါ်တဲ့ဟောတိုင်းမှန်ရာကိုသိဖို့အဲ့လိုမိမိတို့ခန္ဓာကိုယ်မှာရုပ်ဆိုရင်ရုပ်ကိုပွားပေးပါ။နောက်ရုပ်တရားတို့ရဲ့မမြဲဘုံဆင်းရဲဘုံဝိပဿနာဉာဏ်ပွားပေးပါ။အဲ့လိုပွားခြင်းဖြင့်မိမိတို့ဘဝခန္ဓာတွေကိုဆွတ်လုပြီးတော့တွေ့တာမှုတွေကိုဆွတ်လုပြီးတော့သုံးညတဆိုတဲ့ငြိမ်းရတဲ့နိဗ္ဗာန်ကိုအာယုံပြုပါဒုက္ခခတ်သိမ်းကလည်းချုပ်ငြိမ်းသွားမှာဖြစ်ပါတယ်တဲ့။ကဲဒီတော့ဒီနေ့ချိန်ကာလဖြစ်သောနောက်ဆုံးချိန်ဖြစ်သော9နာရီနဲ့6နာရီရောက်ရှိသွားပြီဖြစ်တဲ့အတွက်ယနေ့ယခုပြုလုပ်တဲ့ကုသိုလ်ကောင်းမှုများဒီနေ့တာလူတန်းမှုစုစုတို့ကိုရေစက်တွန်းချအမြတမ်းပေးဝေခြင်းဘုရားသာသနာစည်းတံတိတ်တု၃ချိန်ရွတ်ဆွေ၍ဒီနေ့တာတင်နှံအဆုံးသတ်ခြင်းကိုတဲ့ဆက်လက်ပြုလုပ်ရမှာဖြစ်ပါတယ်။အဲဒါဒီကနေ့မှာတဲ့လူတန်းမှုစုစုဆိုတော့ညနေပိုင်းချိန်ခါတုန်းကလည်းပဲလူရင်းတို့ရှင်အဖြစ်ဒါကရေစက်တွန်းချအမြတမ်းပေးဝေခဲ့တယ်။ဒါပေမဲ့လည်းပဲအဲဒီကုသိုလ်ကောင်းမှုတွေကိုယနေ့ညနေထပ်တိုးတဲ့ကောင်းမှုကုသိုလ်ဖြစ်တော့ဒီကိုကြွလာတဲ့အခါမှာလေရင်ခီးစိတ်လှူပါတယ်တဲ့เนาะအဲမြို့သမီးတခုသူငယ်မလေးတခုကအဲလေရင်စိတ်လှူတန်းခြင်းအစရှိတဲ့ကုသိုလ်ကောင်းမှုကိုလည်းပဲဒီထဲမှာစုပေါင်းပြီးတော့ရေသက်တွန်းချအမြတမ်းပေးဝေကြမယ်ရေသက်တွန်းချအမြတမ်းပေးဝေတဲ့အခါမင်းရလည်းပြောခဲ့ပါတယ်ဒါကလည်းပဲကိုရထားတဲ့အကောင့်သူများကိုဖြန့်ပေးတာမို့လို့အကောင့်ကိုရစေလိုတဲ့စိတ်ထားဘာတရားကိုလက်တွေ့ကျင့်သုံးပွားများတာလဲမေတ္တာတရားအဲ့ဒါပဲမြင်မမြင်ပုဂ္ဂိုလ်တ attva တွေပေးတိုင်းရသလားဆိုတော့အဲ့ဒီတ attva ကလည်းထူးဆန်းတယ်မေတ္တာတရားနဲ့ထားပြီးတော့ကိုယ်ကုသိုလ်တွေကိုဖြန့်ဝေရင်းတယ်တစ်ခါကလည်းလိုလိုလားလားနဲ့လက်ခံရယူသွားရင်ရတယ်တဲ့လူလောကကြီးထဲမှာမမြင်ရပေမဲ့ဖြစ်ပေါ်နေတဲ့တ attva ဝါတွေအများကြီးဆိုကြပါစို့တဲ့ယုတ်တန်လွင့်ဌာနကယုတ်တန်လိုင်းနေနဲ့ယုတ်တန်နေလွင့်ကြတယ်မိမိတို့အိမ်ကနေပြီးတော့လိုင်းသီးသီး channel သီးသီးကနေ television ခလုတ်ကလေးတွေဖွင့်လိုက်တဲ့အခါ TV ဖွင့်လိုက်တဲ့အခါဟိုကလွင့်ထားတဲ့ယုတ်ပုံတွေလားပေါ့အဲ့ဒီယုတ်ပုံတွေဘယ်ကလွင့်ပြီးဘယ်နာကလာပြီးဘယ်လိုလုပ်လားပေါ်တာလဲမြင်ရလားမမြင်အောင်စိတ်ရဲ့တွေးကြည့်လဲသိလားဟာဒါပြောရင်ပေါ်တော့မပေါ်ဘူးလားအဲ့သူလေမော်လီကျူးတဲ့ကနေသူကသူလာတာတဲ့လျှက်စစ်လိုက်နေတယ်။မျက်စိနဲ့လည်းမမြင်ရဘူး။စိတ်ကူနဲ့ပုံဖော်ကြည့်လည်းပဲဘလို့မှပုံဖော်လို့မရဘူး။တခါတည်းရန်ထူးဆန်းချက်များဟိုးဘက်ကမက်ဆေ့ပို့ထားကိုကတယ်လီဖုန်းပိတ်ထားဖွင့်လိုက်တဲ့အချိန်ခါမှာကလောက်ဆိုဝင်လာအဲ့ဒီမက်ဆေ့ဘယ်နှသွားစောင့်နေလဲ။သိလား။စိတ်ကူနဲ့တွေးကြည့်လို့လည်းရလား။မျက်စိနဲ့လိုက်ကြည့်ရင်လည်းမြင်လား။မမြင်ဘူး။ဟိုးပို့လိုက်တဲ့ဆက်ကပို့ပြီးပြီ။ပို့ပြီးသူကတလောက်ဆိုပို့ပြီးပို့ပြီးသူမှဓလိဆိုပြီးဖြတ်တောင်ဖြတ်လိုက်ပြီဒါပေမဲ့သူ့ဘက်ကဖြတ်လိုက်ပြီမဲ့ဒီຢာလေးကဘယ်နှရောက်ပြီးဘယ်နှမှသွားဆောင်နေလဲမို့ဒီဘက်ကမဖွင့်မချင်းသူကမရောက်လာသေးဖွင့်လဲဖွင့်လိုက်ကောတလောက်ဆိုရောက်လာကဲအဲ့တော့စဉ်းစားကြည့်ဒါတွေကမမြင်ရပေမဲ့လောကကြီးထဲမှာတဲ့ဓာတ်တော်အဖြစ်ဖြစ်ပွားနေလားမဖြစ်ပွားနေဘူးလားဒါကြောင့်မလို့အဲ့ဒီယုံဝတုထဲစွန့်ရည်အများကြီးရှိတဲ့စိတ်ပိုင်းဆိုင်ရာအခုရာအလုံးဖြစ်ပေါ်နေတယ်ဆိုတာစိတ်စွန့်ရည်ကြောင့်ဖြစ်တာတွေများတယ်တဲ့အခုပြောနေနိုင်တာလဲစိတ်ပဲအခုဒီထဲမှာသုံးနေတဲ့ပစ္စည်းမှန်သမျှစိတ်ကနေပြုတ်လောက်တာကြီးပဲလေးမြန်ဘယ်ကနေပြုတ်လောက်လဲစိတ်ကနေပြုတ်လောက်တာစိတ်ကနေတွေးပြီးတော့ဓာကြီးကိုရအောင်ပုံဖော်ယူတာကဲအဲ့တော့ခုနယုံပိုင်းဆိုင်ရာတဲ့အစမတန်စွန့်ရည်မြင့်မာတဲ့စိတ်ပိုင်းဆိုင်ရာနဲ့ယခုကဲ့သို့နားလေသဘောပေါက်အောင်ပြီးတော့မေတ္တာထားပြီးတော့မြားဝေလိုက်ရင်အဲ့ဒီစွန့်ရည်တွေကပိုကြီးမားတယ်မမြင်ရပေမဲ့ရှိလားမရှိဘူးလားစိတ်ကူးနဲ့တွေးလို့မရနိုင်ပေမဲ့ရှိနိုင်လားမရှိနိုင်လားအဲဒါရောက်မလို့အဲ့ဒါသိတဲ့အခါမှာမိမိတို့ရထားတဲ့ကုသိုလ်ကောင်းမှုကိုသလောကလုံးမြင်ရမမြင်ရပုဂ္ဂိုလ်တ attva အပေါင်းကိုတကယ်သိပြီးတကယ်ကောင်းတဲ့ကောင်းတာကိုရစေလိုတဲ့စိတ်ထားနဲ့ပို့တာပို့ပေးလိုက်ပါတဲ့လောကတဘာဝမှာတူညီတဲ့တံပြန်တက်ရောက်မှုရှိပါတယ်။ဗာတိဘာသာလို့ရင်ဗာတိဘာသာပဲပြန်လာတယ်။လေးလေးနဲ့နဲ့ပြုလို့ရင်လေးလေးနဲ့နဲ့ပြန်လာတယ်။ဂယုဒဇိုင်းနဲ့ပြုလို့ရင်ဂယုဒဇိုင်းနဲ့ပြန်လာတယ်။တူတော်ဂျိုးဘေးခေါ်ပါတယ်။ဒါမှမဟုတ်မိမိတို့ကမသိရင်မသိလိုက်မသိဘာသာဖြစ်သွားတတ်တယ်။ဦးဇင်းတို့အဲ့ဒါသိထားတဲ့အခါသိနေတဲ့အတွက်ကြောင့်မ
မကောင်းတာကိုလည်းပဲသိမပြောရဲတော့မကောင်းတာပြောလည်းပဲကောင်းတာပြောသလိုပြန်လားမပြန်ဘူးလားပြန်တယ်တဲ့တော့မလို့မကောင်းတာကတိလာတဲ့အခါမှာမကောင်းတာမပြောဘဲနဲ့ကောင်းတာကိုများများပြောနိုင်အောင်သတိထားပြီးကြိုးစားကြဒီလေတွေကနေပြန်သွားတာတဲ့ဘယ်အထိပြန်တယ်ထင်လဲအလီဘုံစကားပြောအကန့်အသတ်ရှိလားအမေရိကန်ဂျပန်တရုတ်ရောက်နိုင်လားမရောက်နိုင်ဘူးလားအေးအဲ့ဒါလေတွေကနေသွားတာဒီကလွင့်လို့ဟိုကဖမ်းလို့တာပေါ်လာတာဒါဆိုရင်အခုဦးဇင်းတို့ဒီမှာပြောနေတဲ့ကိစ္စတကဘာလုံးပြန်နေမလားမပြန်နေဘူးလားဖမ်းနိုင်တဲ့နေရာကဖမ်းကြည့်သူ့ဘာသာသူဖမ်းနိုင်တဲ့ဆက်ရှိရင်ဂျိန်နှုံးကြိုက်သွားရင်အဲသူတို့ပြောတဲ့ frequency ကြိုက်သွားရင်အဲ့ဒီမှာပေါ်တာပဲဒါကြောင့်မလို့ကိုယ့်ရဲ့ပြုလုပ်ချက်တွေဆောင်ရွက်ချက်တွေပြောဆိုချက်တွေဟာမမြင်ရပေမဲ့ line အနေနဲ့လှုပ်ရှားနေတယ်ထွက်ပေါ်နေတယ်အဲ့ဒါကိုတိနိုင်မြင်နိုင်တဲ့နတ်ဒေဝတာလို့ခေါ်တဲ့စွန့်ရည်တတ္တိရှိတဲ့ပုံကိုယ်တွေအတန်တိုးတိုးလေးကိုလည်းဖမ်းပြီးတော့အကျယ်ကြီးနားထောင်နိုင်တဲ့သူရုပ်ပုံတွေမမြင်အောင်အောင်တိမ်မွေးနှူးညံ့နေတဲ့ရုပ်ပုံတွေကိုလည်းသူတို့ကဆွဲယူပြီးကြီးရှုနိုင်တဲ့ပုံကိုယ်တွေအဲ့ဒါတွေကြတော့အခုဦးဇင်းတို့တလောက်ပြောနေတာတော့မှသူတို့အတွက်ကအကျယ်ကြီးဖြစ်နေပါတယ်တဲ့ကောင်းကောင်းတာလေးတွေပြောပြီးကောင်းတာလေးတွေကိုများဝေရင်အဲ့ဒီအကောင်းတွေဟာမိမိတို့အတွက်တံမြန်တက်ရောက်မှုနေရာဖြင့်အကျိုးအများကြီးပေးပါတယ်။ဒါကြောင့်ကုသိုလ်ကောင်းမှုကိုပြုလုပ်ထားပြီးအများတန်းလေးလေးနက်နက်ပြုလုပ်နေတဲ့များဝေနေတဲ့ပုဂ္ဂိုလ်များကိုနှကောင်းနှက်မြတ်တွေကစောင့်ရှောက်ကြတယ်ဆိုတာကိုကသူတို့ကိုအကောင်းတွေပေးတော့သူတို့ကလည်းကိုကိုအောင်းကောင်းမှုမှုကာကွယ်ကြတယ်ကောင်းတာတွေကိုရစေခြင်းနဲ့စိတ်ထားနဲ့ကိုကိုသိတော်ရှိမသိတော်ရှိတွန်းပို့ပေးတတ်ကြတယ်တဲ့။ဒါကြောင့်မလို့ယနေ့ရထားတဲ့ကုသိုလ်ကောင်းမှုများကိုမိမိတို့နားလေသဘောပေါက်ပြီးဒီအခါအလောကလုံးမှာရှိနေတဲ့မြတ်မမြတ်တဲ့ပုဂ္ဂိုလ်တ attva အပေါင်းတို့အားဒီကုသိုလ်ကောင်းမှုတွေလည်းတို့ရသွားကြပါစေတို့ရပြီးတော့ကောင်းနေရပြီးတော့အဲကောင်းမှုကုသိုလ်တွေရပြီးကောင်းကျိုးတွေခံစားသွားကြပါစေဆိုတဲ့မေတ္တာကောင်းစီလိုတဲ့စိတ်ထားဖြင့်ရေစက်သွန်ချမြတ်တံပေးဝေကြရအောင်အာယုံပြုပြီးအိုက်ဆုပေးကြပါဣဒံမေပုံညာအာတဝက်ခယာဝဟံဟောတုဣဒံပုံညဘာကံသဗ္ဗတတ္တာနံပါစီမယနေ့ပြုရာမြတ်ပုံညကြောင့်ချမ်းမြေ့ဧကြီးဘေးမဲ့မိတိရွှေပြည်ထုတ်ချောက်လမ်းမကောက်ပဲရောက်ရပါလို့ထိုးထိုးဘဝကျင်လေရလေပုဂ္ဂဗေဒံယမံပေါင်းမကောင်းဟုသည်မမတွေ့ရပဲသဗ္ဗဣစ္ဆာလူသောခါဝေရွေကာတတိုင်းပြည့်စေတော်ယနေ့ပြုရမြတ်ပုံညာဤအဘောဘာဂကိုမိဘဆရာညာတကာနှင့်ဥမာဆောင်ထနတ်ကမကျွင်းတပင်းဟုတ်တော်လုံးစုံများစွာဝိနေယမကွာတတုရာယူပါစေသင်္ဃဝေတိမြတ်ွေသာဓုခေါ်စေတော်ကုသိုလ်အမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုဥတော်အမြယူတော်မူကြပါကုန်သောသာဓုသာဓု